ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ခဏတော်ဆင်မြဲသည့်အတွက်ကြောင့်ထာဝရဘုရားနာမတော်ကိုရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်ကျွန်တော်တို့တင်းလာနေတိုင်းမှာသင်ကြားနေကြဖြစ်တဲ့နဝေဒိမိတ်တာရရဲ့တမန်ကျမ်းစာသင်ကြားခြင်းပူရာကိုတဖန်ပြန်လဲကျွန်တော်တို့အစပြုဖို့ဖြစ်ပါတယ်။ဒီနေ့မှာတော့ကျွန်တော်တို့ခရစ်စမတ်နဲ့ပတ်သက်တဲ့အဓိကပုဂ္ဂိုလ်တွေထဲကကျွန်တော်သုထမြောက်ပုဂ္ဂိုလ်ဖြစ်တဲ့မာရိရဲ့အသက်တာကိုကျွန်တော်ဒီနေ့ဝေငှဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်။ပြီးခဲ့တဲ့ကျမ်းစာသင်တန်းတွေမှာခရစ်စမတ်မှာအဓိကပါဝင်ပတ်သက်ခဲ့တဲ့ခမဲတော်ဘုရားသားတော်ဘုရားနဲ့ဝိညာဉ်တော်ဘုရားအကြောင်းကိုကျွန်တော်အခြေတဝင့်ဝေငှခဲ့ပြီးဖြစ်ပါတယ်။ဒီနေ့မှာတော့ဒီကမ္ဘာမြေကြီးပေါ်မှာရှိတဲ့လူသားတွေထဲကနေခရစ်စမတ်နဲ့ပတ်သက်ပြီးတော့မှပါဝင်ပတ်သက်ခဲ့တဲ့အပြုကညာမာရိနောက်ပိုင်းမှာမေတော်မာရိဖြစ်လာမဲ့အမျိုးသမီးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဝန်ကြီးပိုင်းဆိုင်ရာမှာကျွန်တော်တို့အသက်တာအတွက်သင်ခန်းစာယူစရာတွေကိုကျွန်တော်ဒီနေ့အတူတကွလေ့လာဆင်ခြင်နှလုံးသွင်းဖို့ဖြစ်ပါတယ်။ရှေးဥစွာအခြေပြုမဲ့ကျမ်းစာများကိုချစ်တော်အမိဖဒီကမောင်နှမတွေအားလုံးကကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်။ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး1အပိုင်းငယ်26ကနေ28တိုင်အောင်ကျွန်တော်ဖတ်ကြားပေးချင်ပါတယ်။ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး1အပိုင်းငယ်26မှ28ငါးလလွန်သောအခါဂါလိလဲပြည်နာဇရက်မြို့၌ဒါဝိဒ်အမျိုးသားယောသပ်အမည်ရှိသောသူနှင့်ထိမ်းများဆောင်နှင်း၍မရှက်တင်သေးသောသရိုးသမီးကညာစီတို့ဖျားသခင်သည်ကောင်းကင်တမန်ဂါဗြေလကိုစေလွတ်တော်မူ၏ထိုသရိုးသမီးကညာကမာရိအမည်ရှိ၏ကောင်းကင်တမန်သည်ရောက်လာလျှင်ကျေးဇူးတော်ကိုခံရသောမိန်းမသင်အားမင်္ဂလာဖြစ်စေတည်းသင်သည်မိန်းမတကာတို့ထက်မြတ်စွာသောမင်္ဂလာရှိသည်ဟုပြောဆို၏ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး1အပိုင်းငယ်38မာရိကအကျွန်ုပ်သည်ထာဝရဘုရား၏ကျွန်မဖြစ်ပါ၏ကိုတော်၏စကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေဟုဝန်ခံပြီးမှကောင်းကင်တမန်သည်မာရိထံမှထွက်သွားလေ၏ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဖျားရှင်ကောင်းကြီးပေးလာတဲ့နှုတ်တော်တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်ကြားနာတဲ့ချစ်တော်ညီကိုမောင်တော်မအသက်တာအသီးသီးပေါ်မှာဘုရားသခင်အသက်တပံပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ကြပါစို့အဖဖျားကိုရော့ကိုကျေးဇူးတင်တဲ့အဖကျေးဇူးတော်ကိုချီးမွမ်းပါတယ်တရပီတီရဲ့ချိန်ပီတီချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းကြီးပေးပြီးကိုတော့ပို့ဆောင်လာသောကြောင့်ကျေးဇူးတင်တယ်ဒီညနေချမ်းချိန်တိုင်းမှာလဲခရစ်စမတ်ရဲ့ဇက်ကောင်တွေထဲကခရစ်စမတ်နဲ့ပါဝင်ပတ်သက်ခဲ့တဲ့ပုဂ္ဂိုလ်တွေထဲကမေတော်မာရိအကြောင်းကိုသားတို့ဒီတူတူကလေ့လာဆင်ခြင်နှလုံးသွင်းမှာဖြစ်ပါတယ်နှုတ်ကပတ်တော်အားဖြင့်စကားပြောပါအဖသွန်သင်ပါဒီဆောက်ဆံတဲ့ကောင်းကြီးမင်္ဂလာဖြစ်စေပါလက်တော်ထဲမှာတမန်ကျမ်းစာလေ့လာခြင်းအားဖြင့်သားတို့အတူတူကကိုရော့ကိုကိုးကွယ်မဲ့အမှုရာကိုလက်တော်၌ဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင့်ဝန်ခံလက်ရှင်ရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလက်ခြင်းတိုင်းကိုလက်တော်၌ဆက်ကပ်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ဒီနေ့ဝင်ငါမဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုတော့ကျွန်တော်မာရိကဲ့သို့လို့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်မာရိကဲ့သို့မာရိနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကြည့်တဲ့အခါမှာမာရိဆိုတဲ့အဓိပ္ပာယ်က rebellion ပုန်ကန်ခြင်းသို့ဒီမဟုတ်ပုန်ကန်သူဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နာမည်ကတော့မလှပပါဘူးဒါပေမဲ့အသက်တာကတော့အလွန်အမတန်မှလှပတာဖြစ်ပါတယ်တချို့လူတွေကနာမည်ကောင်းယူထားပြီးတော့မှအသက်ရှင်မှုကနာမည်နဲ့ဆန့်ကျင်ပဲဖြစ်တာကိုကျွန်တော်တို့တွေ့ရတယ်ဒီမှာအပြုကညာမာရိကတော့နာမည်ကတော့မလှဘူး rebellion ပုန်ကန်ခြင်းပုန်ကန်သူဆိုတဲ့အဓိပ္ပာယ်ဖြစ်ပေမဲ့သူ့အသက်တာကနာခံခြင်းနှိပ်ချခြင်းယိုကျိုးခြင်းကျွလွန်ခြင်းတွေနဲ့အသက်ရှင်သွားတယ်ဆိုတာကိုကျွန်တော်သင်ခန်းစာယူစရာတွေ့ရမှာဖြစ်ပါတယ်ကျမ်းစာကိုကျွန်တော်လေ့လာကြည့်တဲ့အခါမှာဒီဓမ္မသစ်ကျမ်းထဲမှာမာရိဆိုတဲ့အမီတူအမျိုးသမီး9ဦးလောက်ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီနေ့ကျွန်တော်လေ့လာမယ့်မာရိကတော့လုကာ1:32မှာပါတဲ့အပြုကညာမာရိတို့ဒီမဟုတ်မေရော်မာရိလို့ခေါ်လို့ရတဲ့အမျိုးသမီးဖြစ်ပါတယ်
နောက်တစ်ယောက်ကတော့ရှင်လူကာခရစ်ဝင်ကျမ်းခန်းကြီး10ပိုက်ငယ်3မှာတွေ့ရတဲ့မာဂါဒရမာရိနောက်တတိယမြောက်တစ်ယောက်ကတော့ရှင်လူကာခရစ်ဝင်ကျမ်းခန်းကြီး10ပိုက်ငယ်42မှာတွေ့ရတဲ့ဘေသနိရွာကမာရိနောက်စတုထမြောက်တစ်ယောက်ကတော့ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး19ပိုက်ငယ်20မှာတွေ့ရတဲ့ကလောဖဤမယားဖြစ်သောမာရိနောက်9ယောက်တစ်ယောက်ကတော့မာကု15:41မှာတွေ့ရတဲ့ယာကုပ်ငယ်ဤအမိဖြစ်တဲ့မာရိနောက်6ယောက်တစ်ယောက်ကတော့ယောမ16ပိုက်ငယ်6မှာတွေ့ရတဲ့ယောမမြို့မှမာရိ9ယောက်တစ်ယောက်မြောက်နဲ့နောက်ဆုံးကတော့တမန်တော်7:7မှာတွေ့ရတဲ့မာကုဤမိခင်ဖြစ်တော်မာကုဤအမိဖြစ်တော်မာရိဆိုပြီးတော့မှကျွန်တော်တမန်ကျမ်းစာထဲမှာစုစုပေါင်းမာရိ9ဦးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီပထမဆုံးမာရိကတော့ကျွန်တော်တို့ကျမ်းစာထဲမှာကျွန်တော်တွေ့ရတဲ့အရှင်ယေရှုကိုဟာလာဒီအရှင်ယေရှုလူစားတိခံတဲ့အမှုရာမှာမိမိရဲ့ဝမ်းကိုဘုရားသခင်နိုင်ငံတော်အတွက်နော်စက္ကအနှံခြင်းအဖြစ်ပါဝင်ခဲ့တဲ့ပိစက်ခဲ့တဲ့အပြုကညာမာရိနောက်လာမယ့်အနာဂတ်ကာလမှာမေရော်မာရိလို့နာမည်ရှိလာတဲ့အမျိုးသမီးဖြစ်ပါတယ်ဒီနေ့ဒီမာရိရဲ့အသက်တာကနေကျွန်တော်သင်ယူစရာ၃ချက်ကိုကျွန်တော်ဒီနေ့ပြင်ဆင်ထားတယ်မာရိနဲ့21ရာစုအသင်းတော်ခေတ်မှာရှိတဲ့ယုံကြည်သူတွေရဲ့တူညီတဲ့အချက်ဘယ်အချက်တွေကတော့မာရိနဲ့တူညီပြီးတော့မှနော်ဘယ်အချက်ကတော့မာရိနဲ့မတူညီဘူးလဲဆိုကိုပြန်လဲစမ်းစစ်ဖို့ဖြစ်ပါတယ်ပထမတစ်ချက်ကတော့ကျွန်တော်ဘလို့ခေါင်းစဉ်လေးပေးထားဆိုရင်ထိမ်းများဆောင်နှင်းပြီးသောသတို့သမီးကညာအပြုကညာမာရိသည်ထိမ်းများဆောင်နှင်းပြီးတဲ့သတို့သမီးကညာဖြစ်တယ်နံပါတ်2အပြုကညာမာရိသည်ကျေးဇူးတော်ကိုခံရသောမိန်းမဖြစ်တယ်တတိယနဲ့နောက်ဆုံးကတော့အပြုကညာမာရိသည်ထာဝရဘုရားဤကျွန်မဆိုပြီးတော့မှကျွန်တော်ဒီမာရိအသက်တာမှာတွေ့ရတဲ့ကျွန်တော်တို့အနေနဲ့သင်ယူရမယ့်เนาะကျွန်တော်တို့အသက်တာအတွက်တိဆောက်เสียဖြစ်စေတဲ့အချက်၃ချက်ကိုကျွန်တော်ကောက်နှုတ်ပြီးတော့မှဒီနေ့အကျဉ်းတဝင့်ဆွေးနွေးသွားမှာဖြစ်ပါတယ်။ကဲကြည့်အောင်နံပါတ်1ထိမ်းများဆောင်နှင်းပြီးတော့တဒိုးသမီးကညာယူဒလူမျိုးတွေရဲ့လက်ထက်ထိမ်းများခြင်းမှာအဆင့်၃ဆင့်ရှိပါတယ်။ဒါကျွန်တော်ရဲ့ကိုယ်ပိုင်အတွေးဟာလာကိုယ်ပိုင်စဉ်းစားတွေးခေါ်မှုကနေကျွန်တော်ပြောတာမဟုတ်ဘဲနဲ့ဒေါက်တာဝီမင်တန်ရဲ့ Women Guide to the Bible ဆိုတဲ့စာအုပ်ကိုကျွန်တော်ကိုးကားပြီးတော့မှကျွန်တော်ဖော်ပြတာဖြစ်ပါတယ်။ယူဒလူမျိုးတွေရဲ့လက်ထပ်ထိမ်းများခြင်းမှာအဆင့်၃ဆင့်မှာပထမတစ်ဆင့်ကစိစက်ကြောင်းလန်းခြင်းအဆင့် betrothal state လို့ခေါ်ပါတယ်။စိစက်ကြောင်းလန်းခြင်း state နော်ဒီ betrothal state ဒုတိယကတော့ဆက်သခြင်းအဆင့်ပေါ့ the presentation stateနောက်ဆုံးဆင့်ကတော့ပွဲခံခြင်းအဆင့် the celebration state ဆိုပြီးတော့မှ the betrothal state the presentation state the celebration state ဆိုပြီးတော့မှစိစက်ကြောင်းလန်းခြင်းအဆင့်ဆက်သခြင်းအဆင့်ပွဲခံခြင်းအဆင့်ဆိုပြီးတော့မှယူဒလူမျိုးတွေရဲ့လက်ထပ်ထိမ်းများခြင်းမှာအဆင့်၃ဆင့်ရှိပါတယ်ပထမစိစက်ကြောင်းလန်းခြင်းအဆင့်ကတော့ဘာတွေသူတို့ပါလဲဆိုရင်သတို့သမီးကိုရွေးချယ်တာပါတယ်နော်ဒီသတို့သားရဲ့မိဘတွေဘက်ကသူတို့သားနဲ့လက်ထပ်ထိမ်းများပေးမဲ့သတို့သမီးကိုရွေးချယ်ပေးတဲ့အမှုရာဖြစ်ပါတယ်နော်ပြီးလို့ရှိရင်ရွေးချယ်ပြီးသွားပြီဆိုလို့ရှိရင်ဒီသတို့သမီးသူတို့သားအတွက်သူတို့ရွေးချယ်ထားတဲ့သတို့သမီးကိုတခြားလူမပိုင်ဆိုင်ဘဲနဲ့သူတို့သားပဲပိုင်ဆိုင်စေဖို့သတို့သားရဲ့မိဘတွေဘက်ကဘာလုပ်ရလဲဆိုရင်စရံငွေပေးတာနော်တချို့ဒေသတွေမှာသုံးတဲ့အသုံးနှုန်းနဲ့ဆိုအတွင်းဖို့ပေးတာပေါ့အဲ့ဒါကိုသူတို့ပြုရတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လည်းဒီတိုင်းပဲဗျမာရိလိုပဲမာရိကဒီမှာကျမ်းစာကထိမ်းများဆောင်နှင်းပြီးတော့သတို့သမီးကညာလို့ပြောတဲ့အခါမှာမာရိကဒီစစ်ဆက်ကြောင်းလန်းခြင်းအဆင့်ကိုပဲကြော်ဖြတ်ရသေးတာဖြစ်တယ်။နော်တကယ်တရားဝင်မင်္ဂလာဆောင်ပြီးတော့မှဘယ်လိုခေါ်မလဲဒီယောသတ်နဲ့ဟလာပေါင်းတင်ဆက်ဆံပြီးသွားတဲ့မိန်းမတစ်ယောက်တော့မဖြစ်သေးဘူး။စက်တချင်းအဆင့်ကိုတက်လန်းဖို့ရန်အတွက်စစ်ဆက်ကြောင်းလန်းခြင်းအဆင့်ကိုကြော်ဖြတ်ပြီးသားဖြစ်တဲ့မိန်းမတစ်ယောက်ဖြစ်တယ်။ကျွန်တော်တို့ရဲ့နေ့စဉ်အသက်တာလည်းအလားတူပဲဗျ။နော်မာရိသည်သတို့သမီးအနေနဲ့ရွေးချယ်ခံထားရတယ်လို့ကျွန်တော်တို့21ရာစုအသင်းတော်ခေတ်မှာရှိတဲ့ယုံကြည်သူတွေကိုလည်းတမန်ကျမ်းစာကဘာဖော်ပြလဲဆိုရင်ဧဖက်ဩရစာခန်းကြီး1အပိုက်ငယ်4မှာဤကဘာမတီမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီလို့ပြောပါတယ်ဟာလေလုယာ
ယူဒလူမျိုးတွေလည်းတစ်ခါတရံဘာလုပ်တတ်လဲဆိုရင်တစ်ဖက်မိဘနှစ်ပါးကသမီးတော်မမွေးသေးပေမဲ့ဟလာကိုဝင်လွယ်စင်ကလေးကသမီးလေးမွေးလာရင်ငါတို့သားနဲ့ပေးစားမယ်ဆိုပြီးသူတို့ကြိုတင်ပြီးတော့မှစရင်သွင်းတယ်လို့ရွေးချယ်တယ်လို့တတ်မှတ်တယ်လို့ပဲကျွန်တော်တို့ကလည်းစံစာပါပြောလဲကဘာကြီးတောင်မရှိခင်ကလေးကဤကဘာမတီမရှိမီကျွန်တော်တို့ကိုခရစ်တော်၌ရွေးကောက်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီကဘာကြီးမရှိခင်ကလေးကမိတ်ဆွေနဲ့ကျွန်တော်ကိုယေရှုခရစ်ရဲ့သရိုးသမီးကညာအနေနဲ့ဖခင်သခင်ကရွေးချယ်ထားတယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ယူဒလူမျိုးတွေမှာသရိုးသမီးအနေနဲ့ရွေးချယ်တယ်ဆိုရင်စယံငွေပေးဖို့လိုတယ်လို့ကျွန်တော်တို့အတွက်လဲနော်1ပေ18:19မှာခမဲတော်ဖခင်သခင်ကသားတော်ယေရှုခရစ်ရဲ့အသွေးတော်မြတ်နဲ့ကျွန်တော်တို့ကိုစယံငွေတနည်းအားဖြင့်အခကြေးငွေပေးပြီးတော့မှသူ့သားရဲ့သရိုးသမီးအနေနဲ့ကျွန်တော်တို့ကိုရွေးချယ်ထားတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒီအဖိုးပေးပြီးဝယ်တာနဲ့ပတ်သက်ပြီးတော့မှနောက်ထပ်တွေ့နိုင်တဲ့ကျမ်းပိုက်ကတော့တစ်ကောအခန်းကြီး6အပိုင်းငယ်19မှာသင်တို့ကိုအဖိုးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဆိုပြီးတော့မှတမန်တော်ရှင်ပေါလုကရေးသားဖော်ပြထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ကဲကျွန်တော်ပြန်နှိုင်းရှင်ကြည့်ရအောင်မာရိသည်ယောသန်နဲ့စိစက်ကြောင်းလန်းထားတယ်လို့ကျွန်တော်တို့ဒီလည်းခရစ်တော်နဲ့စိစက်ကြောင်းလန်းထားပါတယ်မာရိသည်ယောသန်ရဲ့သရိုးသမီးလောင်းဖြစ်တယ်လို့ကျွန်တော်တို့ယုံကြည်သူများသည်လည်းအရှင်ယေရှုရဲ့သရိုးသမီးလောင်းတွေဖြစ်ပါတယ်မာရိကိုဟလာယောသန်ရဲ့သရိုးသမီးအနေနဲ့ရွေးချယ်ထားပြီးဖြစ်တယ်လို့ကျွန်တော်တို့ကိုလည်းခရစ်တော်ရဲ့သရိုးသမီးအနေနဲ့ကဘာမတီမရှိမီကတည်းကရွေးချယ်ထားပြီးဖြစ်ပါတယ်မာရိကိုယောသန်ရဲ့သရိုးသမီးအနေနဲ့ရွေးချယ်ဖို့ရန်အတွက်ယောသန်မိဘတွေကအခကြေးငွေဆယံငွေပေးရတယ်လို့ကျွန်တော်တို့လည်းခရစ်တော်ရဲ့သရိုးသမီးအနေနဲ့ကြိုတင်ရွေးချယ်ဖို့ရန်အတွက်ခမဲတော်ဘုရားသခင်သည်သားတော်ယေရှုရဲ့အသွေးတော်မြတ်ကိုဆယံငွေအနေနဲ့ပေးထားပြီးပြီဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲဒုတိယအဆင့်ကတော့စောစောလည်းကျွန်တော်ပြောသွားတယ် the presentation state ဆက်သခြင်းအဆင့်မှာဘာတွေပါလဲ၃ဆင့်ပါတယ်ပထမကသဒိုးသားဖခင်မှသရိုးသမီးအားစေလွတ်ခေါ်ဆောင်ခြင်းကဲနှစ်ဖက်မိဘတွေကသူတို့အရွယ်မရောက်ခင်တည်းကသူတို့ကိုဆိတ်ဆက်ကြောင်းလန့်ထားတယ်တဖြည်းဖြည်းနဲ့သရိုးသားဖြစ်တဲ့လူပဲဖြစ်ဖြစ်သရိုးသမီးဖြစ်တဲ့လူပဲဖြစ်ဖြစ်နော်လင်ယူသားမွေးရမယ်အိမ်တော်ရက်သားကြရမယ်အသက်အရွယ်ရောက်လာပြီဆိုရင်သရိုးသားကဘာလုပ်လဲသရိုးသမီးရောက်လာလို့ရှိရင်အတူတူနေဖို့ရန်အတွက်သူဖခင်ရဲ့အိမ်ထဲမှာသရိုးသမီးနဲ့အတူတူနေဖို့အတွက်အခန်းကိုစတင်ပြီးသရိုးသားကပြင်ဆင်တာဖြစ်ပါတယ်အဲ့ဒါကျွန်တော်ဗမာတွေ့နိုင်လဲဆိုရင်ရှင်ဟန်ခရစ်ယာန်ကျမ်းခန်းကြီး14အပိုင်ငယ်1နဲ့3မှာလဲယေရှုခရစ်တော်ဘုရားကိုယ်တိုင်ပြောထားတဲ့စကားရှိပါတယ်ခရစ်တော်ကပြောထားလဲငါအဘ၏အိမ်တော်၌နေစရာအခန်းအများရှိသို့မဟုတ်လေမဟုတ်ကြောင်းကိုသင်တို့အားငါမပြောဘဲမနေသင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကငါသွားရမည်ငါသည်သွား၍သင်တို့နေစရာအရက်ကိုပြင်ဆင်ပြီးမှတဖန်ပြန်လာ၍ထိုအရက်၌သင်တို့ရှိစေခြင်းကသင်တို့ကိုငါထံသို့ငါသိမ်းဆဲမည်ခရစ်တော်ဘုရားသည်နော်ရှင်ပြန်ထမြောက်ပြီးရက်ပေါင်း40ကဘာပေါ်မှာနေထိုင်ပြီးတဲ့နောက်ပိုင်းမှာကောင်းကင်တက်သွားတယ်ဒီတိုင်းမနေပါဘူးချီဆောင်သိမ်းဆဲပြီးတဲ့အခါမှာကျွန်တော်တို့နဲ့အတူတူနေဖို့ရန်အတွက်သူ့အဖရဲ့အိမ်ကောင်းကင်နိုင်ငံမှာအခန်းတွေကိုအရှင်ယေရှုကပြင်ဆင်နေတာဖြစ်ပါတယ်ဆိုတော့ပြန်ပြောမယ်ဆိုရင်နော်အဲ့လိုပြင်ဆင်ပြီးလို့အားလုံးပြီးစီးသွားပြီဆိုရင်သရိုးသားကဘာလုပ်လဲသရိုးသားဖခင်ကဘာလုပ်လဲသရိုးသမီးကိုသူ့သားစီလာဖို့အတွက်လူလွှတ်ပြီးတော့မှခေါ်ဆောင်စေတာပဲဖြစ်ပါတယ်။ဘာနဲ့တူလဲဆိုရင်ကပ္ပဦးကျမ်းခန်းကြီး24မှာအာဗြဟံသည်သားဣဇက်အတွက်ဟာလားရဗက္ကာဖြစ်တဲ့သရိုးသမီးကိုသိမ်းယူဖို့ရန်ဖြစ်လာတဲ့အခါမှာသူ့ကျွန်ကိုဆေလွတ်တယ်လို့ပေါ့နော်အဖေဖြစ်တဲ့အာဗြဟံလည်းအိမ်မှာပဲရှိတယ်သားဖြစ်တဲ့ဣဇက်လည်းအိမ်မှာပဲရှိတယ်သရိုးသမီးကိုသွားခေါ်တာဘာတူလဲဆိုရင်တချို့ကလည်းအေလာဇာလို့ပြောတဲ့အာဗြဟံရဲ့ကျွန်ပေါ့သွားခေါ်တာဖြစ်တယ်ဒီနေရာမှာဘာကိုဖော်ပြခြင်းလဲအာဗြဟံဒီခမဲတော်ဖျားကိုပုံဆောင်ပြီးတော့ဣဇက်ဒီသားတော်ယေရှုခရစ်တော်ဖျားကိုပုံဆောင်တယ်သရိုးသမီးဖြစ်တဲ့ရဗက္ကာကတော့အသင်းတော်ပုံဆောင်ပြီးတော့သရိုးသမီးကိုတွားရောက်ခေါ်ဆောင်တဲ့ကျွန်အာဗြဟံရဲ့ကျွန်ကတော့တန်ရှင်သောဝိညာဉ်တော်ကိုပုံဆောင်တာဖြစ်ပါတယ်ဒီနေ့ကောင်းကင်နိုင်ငံမှာခမဲတော်နဲ့သားတော်ကစောင့်နေတယ်ကမ္ဘာမြေကြီးပေါ်မှာသရိုးသမီးဖြစ်တဲ့အသင်းတော်ရှိနေတယ်အဲ့သရိုးသမီးကိုခေါ်ဆောင်ဖို့ရန်အတွက်
တန်ရှင်သောဝိညာဉ်တော်ကိုကဘာမြေကြီးပေါ်မှာဘုရားသခင်ကဆေလွတ်ထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီကနေဖော်ပြပေးချင်တာပါလေကောင်းကင်နိုင်ငံမှာအိမ်နေပြင်ဆင်ပြီးတဲ့အခါမှာဘာလုပ်လဲသတို့သားဖခင်ကသတို့သမီးကိုခေါ်ဖို့အတွက်ဟာလားသူ့ကျွန်တွေကိုဆေလွတ်တယ်နော်ကျွန်တော်တို့ဗျာဒိတ်ကျမ်းခန်းကြီး၄အပိုင်းငယ်7မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဗျာဒိတ်ကျမ်းခန်းကြီး၄ sorry ဗျာဒိတ်၄ကျွန်တော်အဲ့ဒါလေးကိုဖတ်ပြချင်ပါတယ်ဗျာဒိတ်ကျမ်းအခန်းကြီး၄အပိုင်းငယ်1မှာထို့နောက်မှငါကြည့်လင်ကောင်းကင်၌တကားဖွင့်ထားလဲရှိ၏ရှေးဥစွာကြားသောအတန်ဟုမူကားဤရက်သို့တက်လော့နောင်ကာလ၌ဖြစ်ရမည့်အရာတို့ကိုငါညွှန်ပြမည်ဟုငါနှင့်ပြောလဲရှိသောတဘိုးခရာတန်ကဲ့သို့မြည်လေ၏အထူးသဖြင့်ကောင်းကင်၌တကားဖွင့်ထားလဲရှိ၏ဗျာဒိတ်ကျမ်းအခန်းကြီး2နဲ့အခန်းကြီး3မှာအသင်းတော်9ပါးကိုတမန်တော်ယောဟန်ကနေတဆင့်ယေရှုခရစ်တော်ဘုရားကစကားပြောတာဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေဗျာဒိတ်2နဲ့ဗျာဒိတ်3နှစ်ခန်းကိုကြည်ကြည်ညက်ညက်ဖတ်ကြည့်မယ်ဆိုရင်အသင်းတော်9ပါးအကြောင်းကိုအသေးစိတ်တွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့ဗျာဒိတ်ကျမ်းခန်းကြီး4အပိုက်ငယ်1စတဲ့အခါမှာတမန်ကျမ်းစာတော်မြတ်ကပြောလဲကောင်းကင်၌တကားဖွင့်ထားလဲရှိ၏ဓမ္မပညာရှင်အများစုကတော့ဗျာဒိတ်4မှာတွေ့ရတဲ့ကောင်းကင်တကားဖွင့်တယ်ဆိုတာချီဆောင်ခြင်းလို့သူတို့ကသတ်မှတ်ပါတယ်။ဘာလို့လဲဆိုရင်ဗျာဒိတ်4နောက်ပိုင်းမှာမိတ်ဆွေကျမ်းစာဖတ်ကြည့်ပါ။အသင်းတော်ဆိုတဲ့စကားရက်အသင်းတော်ဆိုတဲ့ဝေါ်ဟာရတလုံးတစ်ခါမှမတွေ့ရတော့ဆိုလိုချင်တာကချီဆောင်ခြင်းဖြစ်ပြီးတဲ့နောက်ပိုင်းမှာအသင်းတော်ဒီကောင်းကင်ရောက်သွားပြီဖြစ်တဲ့အတွက်ကြောင့်ကဘာမြေကြီးပေါ်မှာဆိုလိုချင်တာဘေးဒဏ်ကြီး9နှစ်မှာဘေးဒဏ်ကြီး9နှစ်အတွင်းမှာအသင်းတော်ဆိုတဲ့ဝေါ်ဟာရအသင်းတော်ဆိုတဲ့စကားရက်ကပျောက်ခြင်းမလားပျောက်ကွယ်သွားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီကနေဖော်ပြပေးချင်တာမှန်ပါတယ်မိတ်ဆွေကောင်းကင်နိုင်ငံမှာခရစ်တော်ဒီအိမ်နေစောက်ထားပြီးပြီဖြစ်တဲ့အတွက်ကြောင့်အခုချိန်မှာဝိညာဉ်တော်ကိုလည်းကဘာမြေကြီးပေါ်မှာဆေလွတ်ထားတဲ့အတွက်ကြောင့်သတို့သမီးဖြစ်တဲ့အသင်းတော်ကိုသိမ်းဆဲမဲ့အချိန်ဟာနေ့လားညလားကျွန်တော်တို့အချိန်မရွေးဖြစ်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ပြီးရင်ဘာလုပ်လဲသတို့သားဖခင်ကသတို့သမီးအားဆေလွတ်ခေါ်ဆောင်ခိုင်းတဲ့အခါမှာဘာတွေလုပ်သေးလဲဆိုတော့လက်ထပ်ထိမ်းမြခြင်းဆိုင်ရာတရားဝင်စာချုပ်များကိုပြသခြင်းเนาะဒီသတို့သမီးဟာသူ့သားဖြစ်တဲ့သတို့သားနဲ့တရားဝင်လက်ထပ်ထိမ်းမြမယ်ပုံကိုဖြစ်တယ်ဆိုတော့ဒီယူဒလူမျိုးတွေရဲ့ထုံးစံအရာချုပ်ဆိုထားတဲ့စာရွက်စာတမ်းတွေပေါ့ကျွန်တော်တို့အတွက်ကတော့နှစ်တိအခန်းကြီး2အပိုက်ငယ်16မှာကျွန်တော်ဖတ်ပြပေးခြင်းပါတယ်နှစ်တိအခန်းကြီး2အပိုက်ငယ်16မှာသို့တော်လည်းသခင်ဖျားသည်မိမိလူတို့ကိုတိကျွမ်းတော်မူဟု၍၎င်းသခင်ဖျား၏နာမတော်ကိုဝန်ခံသောသူမည်သည်ကားမတရားသောအမှုကိုရှောင်ရမည်ဟု၍၎င်းတစိတ်ခတ်လက်ရှိသောဖျားသခင်၏တိုက်မြစ်သည်ခိုင်ခန့်၍တည်၏အဲ့မှာတစိတ်ခတ်လက်ရှိသောဖျားသခင်၏တိုက်မြစ်သည်ကျွန်တော်တို့ဘောင်းကန်ဖြစ်တဲ့အချိန်ကတည်းကတန်ရှင်သောဝိညာဉ်တော်အားဖြင့်ဖျားသခင်ကကျွန်တော်တို့ကိုတစိတ်ခတ်ထားတာဖြစ်တယ်ချီဆောင်ခြင်းမှာခရိယန်လို့နာမည်ခံထားတဲ့သူတိုင်းယုံကြည်သူလို့နာမည်ခံထားတဲ့သူတိုင်းကိုလာခေါ်မှာမဟုတ်ဘူးဘယ်သူတွေပဲခေါ်မှာလဲတန်ရှင်သောဝိညာဉ်တော်တစိတ်ခတ်ထားသောသူများအဲကြောင့်ဘဒုတော်တစိတ်ခတ်တယ်ဘဒုတော်တစိတ်မခတ်ဘူးဆိုတာအဲ့ချိန်မှာကွက်ကွက်ကွင်းကွင်းသိမှာဖြစ်တယ်ဒါကြောင့်ကိုခရစ်တော်ရဲ့သတို့သမီးပါလို့အခုချိန်မှာဘလောက်ပဲအော်ဟစ်တတ်မှတ်ချီဆောင်ခြင်းမှာဘုရားသခင်ရဲ့တတ်မှတ်ချက်ထဲမှာတစိတ်ခတ်ခြင်းမခံတဲ့သူကဧကံမုတ်ချကြံခဲ့မှာဖြစ်ပါတယ်เนาะဒါကြောင့်လက်ထပ်ထိမ်းမြခြင်းဆိုင်ရာတရားဝင်စာချုပ်ကိုပြသမယ်ပြီးရင်ဘာလို့မလဲယောဟန်14:3ရသတို့သမီးအားသတို့သားဖခင်အိမ်သို့ခေါ်ဆောင်ခြင်းဒါဆက်တာချင်းအဆင့်မှာ3ဆင့်ရှိတယ်သတို့သမီးဖခင်ကသတို့သားဖခင်ကသတို့သမီးကိုဆေလွတ်ခေါ်ဆောင်ခိုင်းမယ်ပြီးရင်တရားဝင်စာချုပ်တွေပြသမယ်ပြီးရင်သတို့သားအိမ်ကိုခေါ်သွားမယ်သတို့သားဖခင်ရှိတဲ့အိမ်ကိုခေါ်သွားမယ်သတို့သားစီကိုခေါ်သွားမယ်အခုကျွန်တော်တို့ကဒုတိယအဆင့်ကိုစောင့်မျှော်နေတာဖြစ်တယ်ခုမေတော်မာရိဆိုလဲဒီတိုင်းပဲလေအပြုကညာမာရိကစစ်ဆက်ကြောင်းလန်းခြင်းအဆင့်ကိုကြော်ပြီးဒါပေမဲ့ဆက်တာခြင်းအဆင့်ကိုသူကဆက်တာခြင်းအဆင့်အဖို့လို့ငါပြင်ဆင်နေတယ်အဲ့ချိန်မှာသူကတန်ရှင်သောဝိညာဉ်တော်အားဖြင့်ဗရိတ်တွေဆွဲတာဖြစ်ပါတယ်ကျွန်တော်တို့ကလည်းမေတော်မာရိနဲ့အတူတူပဲဘာတူလဲခရစ်တော်နဲ့တရားဝင်ကျွန်တော်စစ်ဆက်ကြောင်းလန်းပြီးသွားပြီအခုကျွန်တော်တို့ကသတို့သားဖြစ်တဲ့ခရစ်တော်နဲ့လက်ထပ်မဲ့အချိန်ထိမ်းမြမဲ့အချိန်ကိုကဘာမြေကြီးပေါ်ကနေကျွန်တော်တို့စောင့်ဆိုင်နေတာဖြစ်ပါတယ်စောင့်ဆိုင်နေတာဖြစ်ပါတယ်ဆိုတော့စက်တာချင်းအဆင့်ဟာမကြခင်
လာတော့မှာဖြစ်ပါတယ်ဆက်တာချင်းချင်းမစခင်လာတော့မှာဖြစ်ပါတယ်ဆက်တာချင်းအဆင့်ပြီးတဲ့အခါမှာဘာလာလဲဆိုရင်ပွဲခံခြင်းအဆင့် celebration state ဆိုတာလာမှာဖြစ်ပါတယ်အဲ့ဒါကဘာနဲ့သွားတူလဲဆိုရင်ရှင်ဟန်ခရစ်ဝင်ကျမ်းခန်းကြီး2အပိုက်ငယ်1ကနေ7မှာတွေ့ရတဲ့ကာနာမြို့မင်္ဂလာဆောင်ပွဲဟာယူဒလူမျိုးတွေရဲ့လက်ထပ်ထိမ်းများခြင်းအဆင့်3ဆင့်ထဲမှာနောက်ဆုံးအဆင့်ဖြစ်ပါတယ်ပထမအဆင့်ကြတော့နော်ကျွန်တော်ကျမ်းစာကတော့ဘယ်လိုခေါ်လဲဆိုရင်တိုးတငယ်မင်္ဂလာဆောင်ပွဲလို့ခေါ်တယ်တိုးတငယ်မင်္ဂလာဆောင်ပွဲကတော့အာကာသထဲမှာဖြစ်မယ်တနည်းအားဖြင့်သတို့သားရဲ့အိမ်မှာအဲ့ဒါကတိတက်ပရိသတ်များများဆဆမပါဘူးနော်သတို့သားဖခင်ဖြစ်တဲ့ခမဲတော်ဖခင်ပါမယ်သတို့သားဖြစ်တဲ့ခရစ်တော်ပါမယ်ဝိညာဉ်တော်ပါမယ်ဗျာပြီးရင်ယုံကြည်သူတွေကောင်းကင်တမန်တွေပါမယ်ဒါအာကာသထဲမှာဖြစ်မှာအဲ့ဒါကိုတိုးတငယ်မင်္ဂလာဆောင်ပွဲလို့ခေါ်ပါတယ်တိုးတငယ်မင်္ဂလာဆောင်ပွဲကောင်းကင်အာကာသမှာကျင်းပနေတဲ့အခါမှာကဘာမြေကြီးမှာကဘေးဒဏ်ကြီး9နှစ်အဲ့နှစ်ခုကဒါလိုအပြိုင်ဖြစ်နေမှာမြေကြီးပေါ်မှာဘေးဒဏ်ကြီး9နှစ်ကိုချီဆောင်သိမ်းဆက်ခြင်းမှာမပါတဲ့လူတွေဖြတ်ကျော်နေတဲ့အခါမှာကောင်းကင်မှာကျွန်တော်တို့ကခရစ်တော်နဲ့အတူမင်္ဂလာဆောင်နေမှာဖြစ်တယ်အဲ့မင်္ဂလာဆောင်ပွဲသည်တဖြည်းဖြည်းနဲ့ဟလာမြေကြီးကိုတက်ဆင်းလာမှာဖြစ်တယ်ဘယ်အချိန်မှာမြေကြီးပေါ်ရောက်လာမလဲတန်လွင်တောင်ပေါ်မှာယေရှုခရစ်တော်ဒုတိယကြိမ်ကြွလာပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ခရစ်တော်ရဲ့သတို့သမီးဖြစ်တဲ့အသင်းတော်ကလည်းခရစ်တော်နဲ့အတူပါလာမှာဖြစ်တာဟုတ်နော်ကဘာမြေကြီးပေါ်ရောက်တဲ့အချိန်မှာအကြီးကျွန်တော်တို့ဗျာဒိတ်ကျမ်းထဲမှာဖော်ပြချက်အရဆို85ရက်ရှိတာနော်85ရက်အဲ့85ရက်အတွင်းမှာသိုးနဲ့စိတ်ခွဲတာတွေဓမ္မောင်းတန်ရှင်းသူတွေထမြောက်တာတွေဗိဒ္ဓံကြီးကာလယုံကြည်သူတွေထမြောက်တာတွေနော်ကောင်းကင်တမန်တွေကိုတရားစီရင်တာတွေဒါတွေကဖြစ်နေမှာအဲ့အထည်အဲ့ရက်အတွင်းမှာဘာလာအောင်မလဲသိုးတငယ်မင်္ဂလာညစာစားပွဲယူဒလူမျိုးတွေရဲ့ထုံးစံမှာတော့လေထဲမှာမင်္ဂလာဆောင်ပွဲကိုတော့သတို့သားအိမ်မှာလုပ်ပြီးမယ်မင်္ဂလာညစာစားပွဲတော့သတို့သမီးအိမ်မှာလုပ်တာဖြစ်ပါတယ်ဒါကြောင့်သတို့သမီးအိမ်ဖြစ်တဲ့ညီကြီးပေါ်မှာဘေးဒဏ်ကြီး9နှစ်အစုံနှစ်1000ကာလမစခင်မှာတိုးတငယ်မင်္ဂလာညစာစားပွဲကိုနှစ်1000ကာလကိုတိုးနိုင်ငံအနေနဲ့ဝေရတဲ့သူတွေကောဓမ္မောင်းကာလတန့်ရှင်းသူတွေကောဘေးဒဏ်ကြီးကာလတန့်ရှင်းသူတွေကောအပိသက်အနေနဲ့ပါဝင်သွားမှာဖြစ်ပါတယ်ဆိုတော့ပြန်ပြောမယ်ဆိုရင်ဒီအဆင့်3ဆင့်မှာကျွန်တော်တို့ကမာရိနဲ့တူနေတယ်နော်စစ်ဆက်ကြောင်းလန်းခြင်းအဆင့်မာရိလည်းယောသနဲ့ထိမ်းများဆောင်နှင်းပြီးမဆက်ဆံသေးဘူးကျွန်တော်တို့လည်းဒီအဆင့်ဖြစ်ပါတယ်ဒါကြောင့်တမန်တော်ရှင်ပေါလုကကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး7မှာသူဘာပြောလဲနှစ်ကောအခန်းကြီး7အပိုက်ငယ်2လောက်ပါနော်နှစ်3ကိုကျွန်တော်ဖတ်လိုက်မယ်အကြောင်းမူကားတဲ့နော်ငါသည်သင်တို့ကိုတီလနှင့်ပြည့်စုံသောသတို့သမီးကညာကဲ့သို့ခရစ်တော်အားဆက်အံ့သောငါသင်တို့ကိုလင်တဦးနှင့်ထိမ်းများဆောင်နှင်းပြီးသောကြောင့်ဘုရားသခင်အလိုတော်အတိုင်းစိုးရင်သောစိတ်နှင့်သင်တို့ကိုစောင့်ရှောက်လက်နေ၏မွေသည်မိမိပရိယေအားဖြင့်အေဝါကိုလှည့်စားတဲ့ကဲ့သို့သင်တို့သည်စိတ်ဆွေးမြေ့ယိုယွင်း၍ခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပြောက်မိဟုစိုးရင်ချင်းရှိ၏ပေါလုကဘာပြောလဲအသင်းတော်ကိုသူကသတို့သမီးအနေနဲ့တတ်မှတ်ပြီးတော့မှသူ့ကိုသူတော့သတို့သမီးကိုသတို့သားအိမ်ကိုခေါ်ဆောင်လာတဲ့လူတစ်ယောက်လို့သူကတတ်မှတ်တယ်အားကြောင့်သူကဘာပြောလဲသတို့သားစီမရောက်ခင်လမ်းခုလက်မှာသတို့သမီးဟလာတခြားသောသူတွေနဲ့ပြစ်မှားတာတွေမှောက်မှားတာတွေညစ်ညူးတာတွေမဖြစ်ဖို့အတွက်စိုးရင်စိတ်အပြည့်နဲ့ဟလာထိမ့်သိမ်းကာကွယ်စောက်ရှောက်တယ်ဆိုပြီးတော့မှသူကဒီနေရာမှာဖော်ပြတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေနဲ့ကျွန်တော်ဒီစိတ်ဆက်ကြောင်းလန်းခြင်းအဆင့်ကိုကြော်ဖြတ်ပြီးသကာလဆက်တာချင်းအဆင့်ကိုစောင့်မျှော်နေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်မာရိကဲ့သို့ကျွန်တော်ဘာလုပ်ဖို့လိုလဲတန်ရှင်းစင်ကြယ်ဖို့လိုပါတယ်တန်ရှင်းစင်ကြယ်ဖို့လိုပါတယ်အဲ့လိုတန်ရှင်းစင်ကြယ်ဖို့ဘာလုပ်ဖို့လိုလဲအဖေဩရာစာခန်းကြီး9အပိုက်ငယ်29ပါနော်26ကနေကျွန်တော်စဖတ်လိုက်မယ်29အထိထိုအသင်းတော်သည်တဲ့တန်ရှင်းလက်အပြစ်ကင်းလက်ရှိသည်ဖြစ်၍အညစ်အကြေးတင်ခြင်းအယေတွန့်ခြင်းစသည်တို့နှင့်ကင်းလွတ်သဖြင့်အသေးတင့်တယ်လက်ရှိသောအသင်းတော်ကိုခရစ်တော်သည်မိမိအားဆက်သအံ့သောငါနှုတ်ကပတ်တော်ရေ၌စေကြောခြင်းအဖြစ်စင်ကြယ်စေမိအကြောင်းထိုအသင်းတော်အဖို့လို့ငါကိုစွန့်တော်မူ၏လို့ပြောပါတယ်အဲ့မှာဘာတွေ့ရလဲအသင်းတော်ကိုခရစ်တော်သည်မိမိအားဆက်သအံ့သောငါနှုတ်ကပတ်တော်ရေ၌စေကြောခြင်းအဖြစ်ချစ်တော်မိတ်ဆွေကခရစ်တော်ရဲ့သတို့သမီးကျွန်တော်ဟာခရစ်တော်ရဲ့သတို့သမီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်ဖို့လို့လဲဆက်တာချင်းအဆင့်မရောက်မချင်းကျွန်တော်တို့ဒီကိုကားတက်မဲ့ချင်းမျက်စိတက်မဲ့ချင်းလောကီစုစင်တိုင်းဝါကြွားချင်းဆိုတဲ့လောကီအရာတွေနဲ့
ဝိညာဉ်ပိုင်းဆိုင်ရာမှာမတရားသောမိထုံမပြုတ်ဘဲနဲ့နေ့စဉ်မိမိရဲ့အသက်တာကိုနှုတ်ကပတ်တော်ရေအားဖြင့်တန်ရှင်းစေဖို့လိုပါတယ်။ဒါချက်တော်မင်းဆွေမာရိကဲ့သို့ကျွန်တော်တို့ဒီသတို့သမီးအလောင်းလျာတွေဖြစ်တဲ့အတွက်ကြောင့်မာရိကဲ့သို့တန်ရှင်းကြပါစို့။မာရိကယောသက်ကငါနဲ့တရက်ကျရင်လက်ထပ်မဲ့လူပဲဆိုပြီးယောသက်ရဲ့အလိုကိုလိုက်ပြီးယောသက်နဲ့ကြိုမအိပ်ဘူးဗျသူကသူ့ရဲ့အပြိုဖြစ်ခြင်းကိုသူထိမ့်သိမ့်တယ်။အဲကြောင့်တန်ရှင်းသောဝိညာဉ်တော်ကသူ့အထက်မှာပရိသေယူဖို့အတွက်ဘုရားရွေးချယ်ခြင်းသူခံရတာ။အကဲမာရိတီနာမည်ကပဲအပြိုလို့ခံပြီးယောသက်နဲ့အချင်းချင်းအခါခါ living together နေပြီးပြီဆိုရင်တော့အပြိုကညာကမွေးဖွားခြင်းဖြစ်စဉ်မှာအရှင်ယေရှုကမာရိကိုသူ့မိခင်အနေနဲ့ရွေးချယ်ခဲ့မှာမဟုတ်ဘူး။တမာရိတီအပြိုကညာဖြစ်တယ်။မာရိတီတန်ရှင်းတဲ့အသက်တာနဲ့အသက်ရှင်တယ်။ကျွန်တော်တို့လည်းယေရှုခရစ်ရဲ့တတ်မှတ်ချက်မှာသူ့ရဲ့သတို့သမီးအလောင်းလျာတွေဖြစ်တယ်။ကျွန်တော်တို့လည်းမာရိရဲ့ပုံသက်တွေကိုအတူယူပြီးတော့မှတန်ရှင်းသောအသက်တာနဲ့နေ့စဉ်အသက်တာမှာအသက်ရှင်တဲ့သူတွေဖြစ်ဖို့ကျွန်တော်ပထမတစ်ချက်အနေနဲ့ဖော်ပြပေးခြင်းပါတယ်။ကဲနံပါတ်1ကိုကြည်လာတဲ့အခါမှာရှင်လုကာခရစ်ဝင်ကျမ်းခန်းကြီး1လုကာ1အပိုင်ငယ်28မှာကောင်းကင်တမန်ဂါဘီလာကမာရိကိုဘလို့ခေါ်လဲကောင်းကင်တမန်သည်ရောက်လာလျင်ဂျေဇုတော်ကိုခံရတော်မိန်းမဂျေဇုတော်ကိုခံရတော်မိန်းမမေရောမာရိကိုတမန်အမျိုးသမီးတစ်ယောက်ထက်ထူးကဲတယ်လို့သတ်မှတ်တဲ့ဟလာအဖွဲ့အစည်းတွေကဘာလုပ်လဲဆိုရင်ဒီနေရာမှာမာရိသည်ဂျေဇုတော်ကိုခံစားရတော်သူမဟုတ်ဘဲနဲ့မာရိကိုယ်တိုင်ကပင်လင်ဂျေဇုတော်ရဲ့အရင်အမြင့်ပုံစံမျိုးနဲ့သူတို့ဟာလာပြုပြင်ဖော်ပြတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြတော့မာရိဟာနော်ကိုလာလွယ်ဆယ်လာဖွာပခုံးနှစ်ဖက်ကြားကခေါင်းပေါက်တဲ့ဒုက္ခဒုက္ခမှာရှိတဲ့ယူဒမင်းကလေးတွေထဲကတာမန်မင်းကလေးတယောက်ပဲဖြစ်ပါတယ်ဒါပေမဲ့ဘုရားသခင်ရဲ့ဂျေဇုတရားကသူ့ကိုမျက်နှာသာပေးပြီးတော့မှမေရှိယမွေးဖွားမဲ့ဖြစ်စဉ်မှာသူ့ကိုရွေးကောက်ခဲ့တာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ကြည့်အောင်မာရိဟာဂျေဇုတော်ခံရတယ်သူအချင်းကြောင့်လည်းမဟုတ်ဘူးသူတော်လွန်းတက်လွန်းလို့လည်းမဟုတ်ဘူးသူရဲ့ရုပ်ရည်အစင်းတရံကြောင့်လည်းမဟုတ်ဘူးဘုရားသခင်ရဲ့တစ်ဖက်သက်မေတ္တာအားဖြင့်တနည်းအားဖြင့်ဘုရားသခင်ရဲ့မျက်နှာသာပေးခြင်းသက်ကြောက်တာလေထိုက်တန်လို့မဟုတ်ဘူးအဖိုးကပေးလို့မဟုတ်ဘူးထိုက်တန်လို့မဟုတ်ဘူးရယူခြင်းအားဖြင့်မဟုတ်ဘဲနဲ့ဘုရားဘက်ကနော်တစ်ဖက်သက်ဂျေဇုပြုခြင်းအားဖြင့်မာရိကဂျေဇုတော်ကိုခံစားရတာဖြစ်ပါတယ်ဒီနေ့မိတ်ဆွေနဲ့ကျွန်တော်လည်းအလားတူပါပဲကျွန်တော်တို့တော်လွန်းတက်လွန်းကျွန်တော်တို့လူမျိုးကြီးဖြစ်လို့နော်တကယ်ကိုချမ်းသာကြွယ်ဝတဲ့နိုင်ငံမှာကျွန်တော်တို့ရှိလို့မျိုးရိုးကောင်းလို့ဘုရားသခင်ကကျွန်တော်တို့ကိုဂျေဇုတော်ကိုပြင်ဆင်ပေးတာမဟုတ်ပါဘူးကျွန်တော်တို့ကိုသားတော်ယေရှုခရစ်တော်အားဖြင့်ဘုရားသခင်ကတစ်ဖက်သက်မေတ္တာတော်အားဖြင့်ဂျေဇုတရားကိုပြင်ဆင်ပေးတာဖြစ်တယ်ကျွန်တော်တို့ကောင်းလို့ယေရှုကားတိုင်းမှာအသေးခံပေးတာမဟုတ်ပါဘူးကျွန်တော်တို့အပြစ်ရှိလက်ပင်အပြစ်ရှိစဉ်ပင်ယေရှုခရစ်တော်ကတစ်ဖက်သက်မေတ္တာနဲ့ကားတိုင်းထဲမှာအသေးခံအသွေးသွန်းတာဖြစ်တယ်ဆိုလိုချင်တာကကျွန်တော်တို့နဲ့ထိုက်တန်လွန်းအားကြီးလို့ဂျေဇုတော်ကိုရရှိတာမဟုတ်ဘဲနဲ့မထိုက်မတန်တဲ့အနေအထားမှာပင်ဘုရားကဂျေဇုတရားကိုပြင်ဆင်ပေးတာဖြစ်ပါတယ်ဂျေဇုတော်ဆိုတာတစ်ဖက်ကနေကြည့်မယ်ဆိုရင်ကျွန်တော်တို့အဖို့လို့ငါခရစ်တော်ရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းအားဖြင့်ဘုရားသခင်အခမဲ့ပြင်ဆင်ထားပေးတဲ့ကယ်တင်ခြင်းပဲဖြစ်ပါတယ်ဂျေဇုတော်ဆိုတာတော့ဒီဂျေဇုတော်ကိုဧဖက်ဩရစာခန်းကြီးနဲ့ပိုင်ငယ်9မှာဘယ်လိုပြောလဲဂျေဇုတော်ကြောင့်သာကယ်တင်ခြင်းသို့ရောက်ရ၏လို့တမန်တော်ရှင်ပေါလုကပြောပါတယ်ဘာသာတရားကြောင့်မဟုတ်ဘူးကုသိုလ်ကောင်းမှုကြောင့်မဟုတ်ဘူးပညတ်တော်တွေလိုက်လျှောက်နိုင်လုံးအားကြီးလို့မဟုတ်ဘူးစေဖို့တဖို့မှန်မှန်ပေးနိုင်လို့မဟုတ်ဘူးခရိယန်ဘာသာနဲ့ပတ်သက်တဲ့ဝိကြီးဝိငယ်တွေကိုဟာလားဆွမ်းဆွမ်းတမန်ထမ်းရွက်နိုင်လုံးလို့မဟုတ်ဘူးကျွန်တော်တို့ကယ်တင်ခြင်းရောက်တာဂျေဇုတော်ကြောင့်ဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဧဖက်2:9အရဆိုရင်ယုံကြည်သောအားဖြင့်ဂျေဇုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏တနည်းအားဖြင့်အဲ့ဒါကိုစီရောအောင်ကျွန်တော်ပြောမယ်ဆိုရင်တော့ဘုရားသခင်ခရစ်တော်အားဖြင့်ပြင်ဆင်နှစ်ပြီးသားဂျေဇုတော်ကိုနှုတ်ကပတ်တော်ရဲ့တဆင့်ကြားတဲ့အခါမှာအဲ့နှုတ်ကပတ်တော်ကိုယုံကြည်ခြင်းနဲ့တုတ်ပြန်ပြီးဂျေဇုတရားကိုကျွန်တော်တို့ယုံကြည်လက်ခံလိုက်တဲ့အခါမှာကျွန်တော်တို့ကယ်တင်ခြင်းရောက်သွားတာပဲဖြစ်ပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေဒါကြောင့်မာရိဂျေဇုတော်ခံစားတာလေဘုရားသခင်ဘက်ကကောင်းမြတ်လွန်အားကြီးလို့ဖြစ်ပါတယ်ကျွန်တော်တို့ဂျေဇုတော်ခံစားတာလေ
ရားသခင်ဘက်ကကောင်းမြတ်လွန်အားကြီးလို့ဖြစ်ပါတယ်ဟုတ်နော်ဒါကြောင့်ယေရှုတော်ကြောင့်သာကယ်တင်ခြင်းရောက်တယ်ရှင်ပေါလုဆက်ပြောတယ်ဗျ1ကော15:10မှာယေရှုတော်ခံစားတဲ့လူတစ်ယောက်အနေနဲ့တမန်တော်ရှင်ပေါလုဘာပြောလဲကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး15အပိုင်ငယ်10မှာသို့တော်လည်းဘုရားသခင်ယေရှုတော်အားဖြင့်သာငါဖြစ်သည့်တိုင်ငါဖြစ်၏ဘုရားသခင်ယေရှုတော်အားဖြင့်ငါဖြစ်သည့်တိုင်ငါဖြစ်တယ်ပေါလုသည်ပေါလုဖြစ်နေခြင်းကျွန်တော်သည်ကျွန်တော်ဖြစ်နေခြင်းမိတ်ဆွေသည်မိတ်ဆွေဖြစ်နေခြင်းသူသည်သူဖြစ်နေခြင်းသည်ယေရှုတော်ကြောင့်ဖြစ်ပါတယ်ဒါကြောင့်ယေရှုတော်၌ရှိတဲ့ကျွန်တော်တို့ရဲ့ဖြစ်အင်ကိုကျွန်တော်တို့ကလက်ခံတတ်တဲ့သူတွေဖြစ်ဖို့လိုတယ်မာရိသည်ယေရှုတော်၌ရှိတဲ့သူမရဲ့ဖြစ်အင်ကိုသူမလက်ခံနိုင်တယ်ကျွန်တော်တို့လည်းယေရှုတော်၌ရှိတဲ့ကျွန်တော်တို့ရဲ့ဖြစ်အင်ကိုကျွန်တော်တို့လက်ခံနိုင်တဲ့သူတွေဖြစ်ရအောင်။ဒါရှင်ပေါလုကဆက်ပြောတယ်။ဘာပြောလဲငါခံရသောယေရှုတော်ကိုအကျိုးမဲ့ခံရသည်မဟုတ်တခြားသောတမန်တော်အပေါင်းတို့ထက်ငါသည်တာ၍ကြိုးစားခြင်းကိုပြု၏ထို့သောဆိုသောငါကြိုးစားသည်မဟုတ်ငါနှင့်အတူရှိသောဘုရားသခင်၏ယေရှုတော်သည်ကြိုးစားတော်မူ၏လို့ပြောပါတယ်။ရှင်ပေါလုဘာပြောလဲယေရှုတော်ကိုအကျိုးမဲ့မခံဘူးအတိတ်ပဲရပါလေအခမဲ့ရထားတဲ့ယေရှုတရားကိုအသက်တာထဲမှာဒီတိုင်းအချီးနှီးမထားဘူးဒီယေရှုတော်နဲ့ထိုက်တန်အသက်ရှင်မယ်ကျွန်တော်ပြောချင်တာကကျွန်တော်ရရှိတဲ့ယေရှုတရားဟာယေရှုတော်နဲ့ထိုက်တန်အောင်အသက်ရှင်နိုင်ဖို့ရန်အတွက်စေစော်မှုကိုတတ်ဆွမ်းနိုင်မှုကိုကျွန်တော်အထဲမှာဟလာလှုပ်ဆောင်ပေးတာဖြစ်ပါတယ်ဖျက်ရှင်နာမှာတာရေးပုံကြည့်ပါစေယေရှုတရားဆိုတာယေရှုတော်ဆိုတာအင်ဂျင်မြင်းကောင်ရည်အားအပြည့်ရှိတဲ့အင်ဂျင်ဆက်ကြီးတစ်ခုလိုပဲဗျကျွန်တော်ဘောငယ်ဖြစ်တဲ့နေ့ကနေစပြီးကျွန်တော်အသက်တာထဲမှာစတင်ခုတ်မောင်းတာဖြစ်တယ်စတင်ခုတ်မောင်းတာဖြစ်တယ်ဆိုတော့ယေရှုတော်ကြောင့်သာကယ်တင်ခြင်းတို့ရောက်တယ်ယေရှုတော်ကြောင့်ယေရှုတော်အားဖြစ်တာငါဖြစ်သည့်တိုင်ငါဖြစ်တယ်နောက်တစ်ပေလေး30မှာတမန်တော်ရှင်ပေတရုကလည်းဆက်ပြောတယ်ရှင်ပေတရုဩဝါဒစာခန်းကြီး၄အပိုင်ငယ်30မှာဘာပြောလဲသင်တို့သည်စုယေရှုတော်ကိုအသီးသီးခံရသည်နှင့်အညီဖျားသခင်၏အထူးထူးအပြားပြားသောယေရှုတော်ဗန္တာဇိုးကောင်းကဲ့သို့အချင်းချင်းဝေငှပေးကမ်းကြလော့ယေရှုတော်ကြောင့်သာကယ်တင်ခြင်းရောက်တယ်ယေရှုတော်အားဖြစ်တာငါဖြစ်သည့်တိုင်းငါဖြစ်တယ်ဒါကြောင့်ဘာဆက်လုပ်ရမလဲယေရှုတော်ဗန္တာဇိုးကောင်းပီသစွာကျွန်တော်တို့အသက်ရှင်ဖို့လိုပါတယ်အဲ့လိုအသက်ရှင်ရင်ဘယ်လိုမျိုးဖြစ်မလဲဟောပြောသောသူသည်ဖျားသခင်ဗျာဒိတ်တော်နှင့်အညီဟောပြောစေအခြားသောမှုကိုဆောင်ရွက်သောသူသည်ဖျားသခင်ပေးသနာတော်မူသောအစွမ်းတတ္တိအတိုင်းဆောင်ရွက်စေထိုဖျားသခင်သည်ကဘာအဆက်ဆက်ဘုံအသေးအစွမ်းတတ္တိရှိတော်မူစေတည်းအာမင်ဆိုပြီးတော့မှရှင်ပေတရုကသူ့ရဲ့ဩဝါဒစာထဲမှာတိုက်တွန်းထားတာဖြစ်ပါတယ်ဒါကြောင့်ယေရှုတော်ဗန္တာဇိုးကောင်းဆိုတာကိုယ့်ကိုဘုရားသခင်ပေးထားတဲ့အစွမ်းတတ္တိတွေဝိညာဉ်စုယေရှုတွေကိုသူများရတဲ့ဟာကိုမက်မောပြီးတော့မှကိုရတဲ့ဝိညာဉ်စုယေရှုကိုလက်မခံနိုင်တာမျိုးမဟုတ်ဘူးကိုဘာစုယေရှုပဲရထားကိုယ့်ကိုဘုရားသခင်ပေးထားတဲ့ဝိညာဉ်စုယေရှုအပေါ်မှာခြေနှက်ခြင်းရောက်ရဲခြင်းနဲ့အတူပျော်ရွှင်ဝမ်းမြောက်စွာအသုံးပြုလက်ယေရှုတော်ဗန္တာဇိုးကောင်းပီသစွာအမှုတော်မြတ်ထဲမှာပါဝင်ဖို့ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်နောက်အေဖက်၄တက်မှာရှင်ပေါလုကဗာဆက်ပြောလဲနော်ဘုရားသခင်ရဲ့ယေရှုပြုမှုတွေကိုခံစားလာတဲ့အခါမှာယုံကြည်သူဘက်ကပြုတင်ပြုအပ်တဲ့အရာတမန်တော်ရှင်ပေါလုကဖော်ပြထားပါတယ်ခေါ်တော်မူသောယေရှုတော်ကိုတဲ့သင်တို့သည်ခံရသည်နှင့်အထိုက်လျောက်ကျင့်ဆောင်မိအကြောင်းသခင်ဖျားအတွက်ကြောင့်အကျဉ်းခံရသောငါသည်သင်တို့ကိုတိုက်တွန်းနှိုးဆော်ပါ၏အဲ့မှာခေါ်တော်မူခြင်းယေရှုတော်ကိုသင်တို့သည်ခံရသည်နှင့်အထိုက်လျောက်ကျင့်ဆောင်မိအကြောင်းအင်္ဂလိပ်ကျမ်းစာမှာတော့ therefore နဲ့စထားတယ်ထို့ကြောင့်ဒါကြောင့်မို့လို့အေဖက်ဩဝါဒစာအခန်းကြီး1အခန်းကြီး2အခန်းကြီး3မှာယုံကြည်သူများအသက်တာ၌ဘုရားသခင်ပြုတဲ့ယေရှုတရားတွေကိုဖော်ပြထားပါတယ်အဲ့ဒါတွေကိုနားလည်ပြီးသွားရင်ဒါကြောင့်မို့လို့ယေရှုတော်နဲ့အထိုက်လျောက်အသက်ရှင်ရအောင်ဆိုပြီးတမန်တော်ရှင်ပေါလုကဒီအေဖက်မြို့၌ရှိတဲ့ယုံကြည်သူတွေကိုတိုက်တွန်းတာဖြစ်ပါတယ်ဒါကြောင့်ယေရှုတော်အကြောင်းကိုနားလေလေးသဘောပေါက်လေးယေရှုတော်၌ယေရှုတော်အားဖြင့်ယေရှုတော်နဲ့အတူစ조사ဖို့အသက်ရှင်ဖို့လွယ်ကူလာလေးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်မာရိသည်ယေရှုတော်ကိုခံရသောမိန်းမဖြစ်ပါတယ်အဲ့ဒါကြောင့်မလို့သူခေတ်သူခါမှာဘယ်အမျိုးသမီးမှထမ်းဆောင်ဘူးခြင်းမရှိတဲ့ထမ်းဆောင်ခွင့်မရခဲ့တဲ့ကယ်တင်ရှင်မေရှိယကိုဝမ်းထဲမှာ6လတာကာလလွယ်ထားရတဲ့ကောင်းကင်ကပေးလိုက်တဲ့ mission လုပ်ငန်းကြီးကိုသူလက်ခံရရှိတာဖြစ်ပါတယ်ဒီနေ့ချစ်တော်မိတ်ဆွေ
ကျေးဇူးတော်ခံရသောမိမဖြစ်တဲ့မာရိသည်ကောင်းကင်ကပေးသောသာသနာကိုနှိတ်ချခြင်းနဲ့လက်ခံတယ်လို့ဒီနေ့ကျွန်တော်တို့ဒီလေနော်ဖခင်သခင်သားတော်ယေရှုခရစ်တော်အားဖြင့်ပြုတဲ့ကျေးဇူးတော်များကိုခံစားရသောသူများပြီးဖခင်ရှင်မြေကြီးသက်တာကာလတစ်လျှောက်ကျွန်တော်တို့ကိုအနှင်းနဲ့သာသနာလုပ်ငန်းတွေကိုကျေနပ်စွာလက်ခံခြင်းအဖြစ်အမှုတော်မြတ်ထဲမှာပါဝင်သောသူများဖြစ်ဖို့ကျွန်တော်ဒီနေ့တိုက်တွန်းခြင်းပါတယ်မိတ်ဆွေကောင်းလွန်းလို့ကျေးဇူးတော်ခံစားရတာမဟုတ်ပါဒါပေမဲ့ကျေးဇူးတော်ကိုခံစားပြီးရင်တော့ကောင်းမွန်ဖြောက်မှတ်တဲ့အသက်တာနဲ့အသက်ရှင်မှုဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနံပါတ်3နဲ့ဟလာနောက်ဆုံးတစ်ချက်ကိုကျွန်တော်တို့ကြည့်အောင်နံပါတ်3နဲ့နောက်ဆုံးတစ်ချက်ကိုတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်ထာဝရဘုရားဤကျွန်မနံပါတ်1ကျွန်တော်တို့ဒီမာရိကဲ့သို့ထိမ်းမြန်းဆောင်နှင်းပြီးတော့သဒုပိကညာဖြစ်တယ်ဒါကြောင့်တန်ရှင်းခြင်းအသက်တာနဲ့အသက်ရှင်ဖို့လိုတယ်နံပါတ်2ကျွန်တော်တို့ဒီမာရိကဲ့သို့ကျေးဇူးတော်ကိုခံရသောမိန်းမဖြစ်တယ်ဒါကြောင့်မလို့ကျေးဇူးတော်နဲ့အထိုက်လောက်အသက်ရှင်ဖို့လိုတယ်နံပါတ်3ကျွန်တော်တို့ဒီမာရိကဲ့သို့ထာဝရဘုရားဤကျွန်မများဖြစ်တယ်ဒါဆိုရင်ဘယ်လိုလုပ်မလဲကျွန်တော်ကြည့်အောင်ပြီးခဲ့တဲ့ဇာတာပတိနေ့တုန်းကခရစ်စမတ်ဤတက်ဆွမ်းနိုင်မှုဆိုတဲ့အကြောင်းကိုကျွန်တော်ဝေငှတဲ့အခါမှာကောင်းကင်တမန်လာပြောတဲ့ကိစ္စကိုမာရိတုတ်ပြန်တာကိုကျွန်တော်ဖော်ပြပါတယ်နော်ပရိသေတွေဆွဲယူမဲ့အကြောင်းကိုပြောတဲ့အခါမှာမာရိကဟောင်းဘလို့ဖြစ်နိုင်မလဲကျမကယောက်ျားနဲ့မဆက်ဆံပါ तू မယုံကြည်လို့ပြောတာမဟုတ်ဘူးနော်ဘလို့ဖြစ်နိုင်မလဲ तू တာမန်လူတယောက်ရဲ့အတွေးနဲ့ပဲ तू စဉ်းစားတာယောက်ျားလည်းမယူရသေးဘူးနော်အပြိုတယောက်ကကိုဝင်ဆောင်ရမယ်ဆိုတော့ဘလို့ဖြစ်နိုင်မလဲကျွန်တော်အဲ့ဒီနေရာလည်းပြောခဲ့ပါတယ်ဟောင်းဘလို့ဖြစ်နိုင်မလဲဆိုတဲ့မေခွန်းတိုင်းအတွက်ဖျားသခင်ပေးတဲ့တခုတည်းသောအဖြေကတော့တန်ရှင်းသောဝိညာဉ်အားဖြင့်တန်ရှင်းသောဝိညာဉ်တော်ကြောင့်ငါဝိညာဉ်အားဖြင့်ဖြစ်လိမ့်မယ်ဆိုတဲ့အဖြေပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုကြည့်အောင်မာရိတန်ရှင်းသောဝိညာဉ်တော်အားဖြင့်ဗိတ္တိဆွဲယူဖို့ကိစ္စပြောတဲ့အခါမှာနော်ဘုရားသခင်ကသူ့ရဲ့စိတ်ချမှုကိုပို့ပြီးတော့မှခိုင်ခန့်စေဖို့ရန်အတွက်နော်သူ့ရဲ့ဆွေမျိုးညာတိတွေထဲကနော်အမြုံမလို့အများကပြောနေတဲ့အေလိရှဘက်ကိုယ်တိုင်ပင်လေဟလာအသက်ကြီးမှကိုဝင်ရတာ6လအဝင်ရှိပြီဆိုတဲ့အကြောင်းကိုပြောတယ်ပြီးတော့ကောင်းကင်တမန်ဆက်ပြောတယ်30ခွန်မှာဖျားသခင်တတ်နိုင်တော်မူသောအမှုမရှိဖျားမတတ်နိုင်တာဘာမှမရှိဘူးဒီအရာအဖြစ်ဖျားသခင်ကောင်းကင်ကပေးတဲ့သာသနာကိုလက်ခံမဲ့မာရိကိုကောင်းကင်တမန်ဂါဗြေလကယုံကြည်စိတ်ချမှုတွေနှုတ်ကပတ်တော်အဖြစ်တိဆောက်ပေးနေတာဖြစ်ပါတယ်အဲ့ဒီအချိန်မှာမာရိဘယ်လို response လုပ်လဲမာရိကတဲ့အကျွန်ုပ်သည်ထာဝရဘုရား၏ကျွန်မဖြစ်ပါ၏အရင်ကောင်းတယ်နော်ကျမဟာထာဝရဘုရားရဲ့ကျွန်မဖြစ်ပါတယ်ဒါနဲ့မပြီးသေးဘူးကျွန်မတယောက်ရဲ့သဘောတဘာဝပါလဲကိုတော်ဤစကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေဟာလေလုယာကိုတော်ဤစကားအတိုင်းကျမ၌ဖြစ်ပါစေကျွန်တော်ပြီးခဲ့တဲ့ကြာသပတေးနေ့တုန်းကလည်းပြောခဲ့ပါတယ်ကျွန်ရဲ့နေ့စဉ်သုံးဘာသာစကားက yes lord lord yes သခင်ဟုတ်ကဲ့ပါသခင်ဒါပါပဲနော်ဆိုတော့မာရိကဒီမှာထာဝရဘုရားကြီးကျွန်မလို့ပြောပြီးတဲ့အခါမှာအနောက်မှာလိုက်လာတဲ့စကားအရင်ကောင်းတယ်နော်ကိုတော်ဤစကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေဒါကျွန်တော်လည်းဒီနေ့ဟလာအာဒံ၌ရှိတုန်းကတော့ယောမဩရစာခန်းကြီး6ရဲ့ဖော်ပြချက်အရကျွန်တော်တို့ဟာအပြစ်တရားရဲ့ကျွန်တွေဖြစ်ပါတယ်နော်အာဒံ၌ရှိတဲ့အချိန်မှာစာရန်လက်ထဲမှာရှိတုန်းကကျွန်တော်တို့ဟာအပြစ်တရားရဲ့ကျွန်ကျမ်းစာမှာကျွန်တော်တွေ့ရတယ်နော်ကျွန်တော်ဖတ်ပြမယ်ယောမ6:9မှာတမန်ကျမ်းစာကပြောလဲအပြစ်တရားဤကျွန်ဖြစ်ဘူးတော်လဲအမှတွေ့ရလိမ့်မယ်နော်အပြစ်တရားဤကျွန်ဖြစ်ဘူးတော်လဲပြီးတော့အပိုက်ငယ်20မှာယောမ6:20မှာသင်တို့သည်အပြစ်တရားဤကျွန်ဖြစ်စဉ်ကာလကယ်တင်ခြင်းမရောက်ခင်ထာဝရအသက်မရခင်ခရစ်တော်၌မရှိခင်အာဒံ၌ရှိနေစဉ်ကာလနော်စာရမာနရဲ့အတိုင်းဝိုင်းထဲမှာကျွန်တော်တို့ရှိနေစဉ်ကာလကျွန်တော်တို့ဟာအပြစ်တရားရဲ့ကျွန်တွေဖြစ်ပါတယ်ဧဝံဂေလိသတင်းစကားကိုကြားပြီးတော့မှခရစ်တော်ကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်နေနဲ့ကျွန်တော်တို့ယုံကြည်လက်ခံလိုက်တဲ့အခါမှာတမန်ကျမ်းစာကဘာဖော်ပြလဲနော်အပိုက်ငယ်18ယောမ6:18မှာသင်တို့သည်အပြစ်တရား၏လက်မှလွတ်ကြပြီဖြစ်၍ဖြောင့်မတ်ခြင်းတရား၏ကျွန်ဖြစ်ကြ၏ဟာလေလုယာမပြောင်းလဲခင်တုန်းကအပြစ်တရားရဲ့ကျွန်
ပြောင်းလဲပြီးတဲ့နောက်ပိုင်းမှာတော့ဖြောင့်မတ်ခြင်းတရားရဲ့ကျွန်ဖြစ်ပါတယ်ကျွန်မသည်ကျွန်တို့အရင်တော့ကတော့မကောင်းတာလုပ်တဲ့ကျွန်အခုတော့ကောင်းတာလုပ်တဲ့ကျွန်အရင်တော့ကဒုစရိုက်ရဲ့ကျွန်အခုတော့သူစရိုက်ရဲ့ကျွန်အရင်တော့ကမကောင်းမှုရဲ့ကျွန်အခုတော့ကောင်းမှုရဲ့ကျွန်ဒါကြောင့်ကျွန်မှကျွန်တို့ကျွန်တော်တို့ကူးပြောင်းတာဖြစ်တယ်အရင်တော့ကတော့ခါးသီးစရာကောင်းတဲ့ကျွန်ဘဝအခုကတော့ချိုးမြိန်စရာကောင်းတဲ့ကျွန်ဘဝဒါကြောင့်တမန်တော်ရှင်ပေါလုကသူ့ရဲ့ဩဝါဒစာတွေမှာမကြာခဏပါပြောလဲယေရှုခရစ်ရဲ့ကျွန်ဖြစ်တဲ့ငါပေါလုအင်္ဂလိပ်မှာတော့ပြောလဲ bound servant နော်ချီနှောင်ထားတဲ့ယေရှုခရစ်ရဲ့အစေခံကျွန်သူ့ကိုသူအဲ့လိုပဲခံယူတယ်နော်ဒီဖခင်သခင်ရဲ့ကျေးဇူးတရားနဲ့ချီနှောင်ခြင်းကိုခံရတဲ့ယေရှုခရစ်ရဲ့အစေခံကျွန်ဒီကျွန်တော်တို့လည်းဟာလားဝိပုဝါကျမ်းခန်းကြီး25ပိုင်းငယ်55အရာဣသေလလူမျိုးတွေသည်အတိတ်ကာလတုန်းကအေဂုတ်တိုင်းပြည်မှာကျွန်ခံရတယ်မောရှေအဖြစ်ဘုရားသခင်သူတို့ကိုကယ်လွတ်ပြီးတဲ့နောက်ပိုင်းမှာသူတို့ဒီထာဝရဘုရားရဲ့အမှုထမ်းကျွန်တွေဖြစ်သွားတယ်ကျွန်တော်တို့ဒီလည်းမပြောင်းလဲခင်တုန်းကစာတန်ရဲ့ကျွန်အပြစ်တရားရဲ့ကျွန်တေခြင်းရဲ့ကျွန်အခုချိန်မှာဘုရားရဲ့ကျွန်နိုင်ငံတော်ရဲ့ကျွန်ဖြစ်တယ်အထက်အရရဲ့ကျွန်တွေဖြစ်တယ်ဒါကြောင့်ကျွန်ရဲ့စကားကဘာပဲရှိတယ်ဟုတ်ကဲ့ကိုတော့ဒီအစီအစဉ်ကိုကြည့်တဲ့သူတွေလည်းကျွန်တော်ပြောပြရစီဒီနှုတ်ကပတ်တော်မကြားခင်ဒီမိတ်ဆွေရဲ့ယူပေါင်ထားတဲ့အရာတစ်ခုခုဖြစ်လိမ့်မယ်နော်နိုင်ငံခြားတင်မောလိုက်မယ်နိုင်ငံခြားမှာအလုပ်သွားလုပ်မယ်အများမျိုးဖြစ်နိုင်တယ်ဗျာမိတ်ဆွေအောင်မြင်တဲ့စီးပွားရေးသမားကြီးလားအမှုပညာရှင်ကြီးလားအကယ်၍ဒီနှုတ်ကပတ်တော်ကိုကြားနေတဲ့အချိန်မှာဘုရားသခင်ကမိတ်ဆွေကိုအချိန်ပြည့်ဓမ္မဝန်ဆောင်အနေနဲ့သူ့ရဲ့သာသနာသူ့ရဲ့အမှုတော်မြတ်ထဲမှာပါဝင်ဖို့ခေါ်တယ်ဆိုရင်မိတ်ဆွေရောမာရိလိုကျမသည်ကျွန်တော်သည်ထာဝရဘုရား၏ကျွန်မထာဝရဘုရား၏ကျွန်ဖြစ်ပါ၏ကိုတော်မိန့်တော်မူသည့်အတိုင်းကျွန်တော်ကျမ၌ဖြစ်ပါစေလို့ဘယ်နှယောက်ပြောနိုင်ပြီလဲဒီနေ့စဉ်းစားမယ်ဒီနေ့စဉ်းစားမယ်ထာဝရဘုရားကျွန်ဆိုရင်တော့ဘုရားအစီအစဉ်ကိုညှင်းလို့မရဘူးညှင်းလို့မရဘူးခင်ဗျာကျွန်လို့ပြောပြီးတော့မှဟိုဟာမလုပ်ချင်းဒီဟာမလုပ်ချင်းเนาะကျွန်တော်တို့တခြားမကြည့်ပါနဲ့เนาะသူများအိမ်မှာအိမ်ဖော်လုပ်တဲ့သူတွေအနေနဲ့ဆိုဘာရွေးချယ်ပိုင်ခွင့်ရှိတယ်ဘာရွေးချယ်ပိုင်ခွင့်မရှိဘူးသူများအိတ်ခိုင်းတဲ့နေရာမှာအိတ်ရတယ်သူများကြွေးတာစားရတယ်သူများထားခိုင်းတဲ့အချိန်မှာထားရတယ်เนาะဒါကတကယ်ဒီ21ရာစုခေတ်ရဲ့အစီခံကျွန်တွေရဲ့ဘာလို့ခေါ်မလဲနေထိုင်ရတဲ့လူနေမှုဘဝပုံစံဒါခေတ်ကာလရွေးလာတဲ့အခါမှာတချို့သောအစီခံကျွန်လို့ပြောရတဲ့သူတွေလည်းပုံစံပြောင်းသွားတယ်ဗျเนาะတချို့အိမ်မှာအိမ်အကူလိုလို့လိုက်ရှာတဲ့အခါမှာအိမ်အကူတွေကဘာတွေဈေးစစ်လဲပွဲစားကနေတစ်ဆင့်အိမ်ကဘယ်နှထပ်လဲညီထပ်လားနှစ်ထပ်လားသုံးထပ်လားလေးထပ်လားဒါအထက်နေရင်တစ်စေးအထက်မြင့်ရင်တစ်စေးပြီးရင်တရက်မှာဘယ်နှခါအောက်ဆင်းရမှာလဲနော်တတ်မှတ်ချက်နှစ်ခေါက်ထက်ပိုမဆင်းနိုင်ဘူးအိမ်မှာ TV ရှိလားဆလောင်းရှိလားဟာကိုရီးယားကားတွေကြည့်ခွင့်ရှိလားအခုခေတ်အစေခံတွေကသူတို့ဘက်ကအထက်စီးကနေဈေးစစ်နေတာဟိုအိမ်ရှင်ကတော့သူတို့ကိုပြန်ကြောက်အောင်မဲ့ပုံစံပြလာစာလည်းပေးရသေးတယ်ထမင်းလည်းကျွေးရသေးတယ်ပြီးရင်ကိုလူအပ်ရင်သူတို့အောက်တရက်မှာနှစ်ခေါက်ပဲဆင်းမယ်လို့သူကပြောစာချုပ်မှာပြောထားတယ်ဗျာသုံးခေါက်ဆင်းခိုင်းရင်အဲ့ဒါပြဿနာရှော့ရှိတယ်ဒီခေတ်ရဲ့အနေအထားကိုကျွန်တော်ပြောတာကျွန်တော်ပြောချင်တာတကယ်တော့အစေခံမှန်ရင်ဟုတ်ကဲ့ပဲဖြစ်ရမှာလေနော်ဟုတ်ကဲ့ပဲဖြစ်အဲ့လိုပြောလို့ဟိုအလုတ်ရှင်နေရာမှာရှိတဲ့သူတွေကအလုတ်သမားကိုညှင်းဆဲပါလို့ကျွန်တော်ပြောတာမဟုတ်ဘူးအစေခံရဲ့စိတ်ဓာတ်ကသခင်ပါခိုင်းလုပ်မယ်ဆိုတာမျိုးဖြစ်ဖို့လိုပါတယ်အခုကအစေခံလို့လည်းပြောသေးတယ်ကိုစိတ်တွေ့တဲ့အနေအထားရှိမှပဲအစေခံခြင်းတယ်ဆိုရင်အဲ့ဒါကစစ်မှန်တဲ့အစေခံမဟုတ်ဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်တယ်။ကျမ်းစာထဲမှာအစေခံခြင်းနဲ့ပတ်သက်ပြီးတော့မှအကောင်းဆုံးပြသလို့ရတဲ့ပုံသက်တွေနှစ်ခုရှိပါတယ်။တစ်ခုကတော့ပေတရုရဲ့ပုံသက်တွေဖြစ်ပြီးတော့တစ်ခုကတော့ပေါလုရဲ့ပုံသက်တွေဖြစ်ပါတယ်။ပေတရုရဲ့ပုံသက်တွေကတော့ကျွန်တော်ရှောင်ရမယ့်ပုံသက်တွေဖြစ်ပါတယ်။ပေါလုရဲ့ပုံသက်တွေကတော့အသက်တာမှာဆောင်ရမယ့်အတုယူရမယ်အတုခိုးရမယ်ပုံသက်တွေဖြစ်ပါတယ်ဆိုတော့တမန်တော်ဝတ္ထုခန်းကြီး30မှာအားလုံးသိပါတယ်နော်မဿဲ16မှာယေရှုခရစ်တော်ဘုရားကပေတရုဘာပြောလဲကောင်းကင်နိုင်ငံရဲ့တော့တွေကိုမင်းတို့ငါပေးတယ်ပေတရုတော့ဆိုတဲ့အဓိပ္ပာယ်ကဖွင့်လှစ်ခြင်းဒါကြောင့်တမန်တော်ဝတ္ထုခန်းကြီး1ပိုင်းငယ်8မှာပါတဲ့ယေရုရှလင်မြို့မှာစသောယူဒာပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ဆိုတဲ့သာသနာတကားကြီး3ချက်လုံးသည်ပေတရုအားဖြစ်ပဲဖွင့်လှစ်ခဲ့ရတာဖြစ်ပါတယ်တမန်တော်ဝတ္ထုခန်းကြီး2ပင်တေကုတ်တေနေ့မှာပေတရုရဲ့ဝေငှချက်အားဖြင့်
ယေရုရှလင်မြို့မှာစသောယူဒပြည်ဆိုတဲ့သာသနာတကားကြီးဖွင့်သွားခဲ့တာဖြစ်ပါတယ်တမန်တော်ဝတ္ထုခန်းကြီး10မှာဖိလိပ္ပုတော်သာသနာပြုထားပြီးပြီဒါပေမဲ့ဖိလိပ္ပုဘလောက်ပဲသာသနာပြုပေတုမရောက်မလာမချင်းသူ့ရဲ့သာသနာပြုတဲ့အရာကတနည်းအားဖြင့်ဆိုရင်ရှင်မာရိဧဝံဂေလိတကားပွင့်တယ်လို့မဆိုသာသေးဘူးအားကြောင့်အသင်းတော်ကပေတုနဲ့ယောဟန်ကိုရှင်မာရိမြို့ကိုဆေလွတ်ပြီးသူတို့ရဲ့တွားရောက်ဟောပြောခြင်းအဖြစ်ရှင်မာရိဆိုတဲ့ဧဝံဂေလိတကားကြီးကလည်းတမန်တော်10မှာပွင့်သွားတာဖြစ်ပါတယ်အခုတော့တမန်တော်10ရောက်လာပြီကျွန်တော်မကြာခဏလဲကျမ်းစာသင်တိုင်းမှာပြောပါတယ်တမန်တော်ဝတ္ထုကိုနှစ်ပိုင်းလို့ရတယ်တမန်တော်ဝတ္ထုခန်းကြီး1အပိုင်းငယ်အခန်းကြီး1ကနေအခန်းကြီး12အထိကအဓိကအစေခံတဲ့ပုဂ္ဂိုလ်ကပေတုဖြစ်ပြီးတမန်တော်73မှစီတမန်တော်28အထိအဓိကအစေခံတဲ့ပုဂ္ဂိုလ်ဟာပေါလုဖြစ်တယ်ပေတုကိုထောက်မှကူညီတဲ့လူတွေကတော့ယောဟန်တို့ယာကုပ်တို့ဖြစ်တယ်သူရဲ့ကူဘော်လောင်ဘက်တော့ပေါလုကိုကူညီတဲ့သူတွေကတော့တိလတို့တိလွာနုတို့တိလလို့ခေါ်တဲ့တိလွာနုတိမောသေတိတုစတဲ့အုပ်စုတွေပေတရုကကြတော့ယေရုရှလင်ခရုစိတ်လို့ခေါ်တဲ့ယေရုရှလင်တရားဟောပွဲကိုသူကအဓိကဦးဆောင်တာပေတရုကပေါလုကတော့ global crusade လို့ခေါ်တဲ့ကမ္ဘာလုံးဆိုင်ရာသာသနာကမ္ဘာလုံးဆိုင်ရာတရားပွဲကိုသူကဦးဆောင်တာဖြစ်တယ်ပေတရုဝင်ကားတဲ့နှုတ်ကပတ်တော်ကတော့နောင်တရပါပေါလုဝင်ကားတဲ့နှုတ်ကပတ်တော်ကတော့ယုံကြည်ပါတမန်တော်10ရောက်လာတဲ့အခါမှာတမန်တော်9မှာဖာရိရှဲတစ်ဖြစ်လဲရှင်ပေါလုပြောင်းလဲသွားတာဦးနော်တမန်တော်12ပါးဟာယူဒလူမျိုးတွေထဲမှာသာသနာပြုဖို့ဘုရားသခင်ရွေးကောက်တာဖြစ်ပြီးပေါလုကတော့တပါးအမျိုးသားထဲမှာသာသနာပြုဖို့ဖြစ်တယ်ဒါကြောင့်ပေါလုကိုဒီယူဒလူမျိုးအတွက်ရည်ရွယ်တဲ့တမန်တော်12ပါးထဲမှာရေတွက်လို့မရဘူးဗျရေတွက်လို့မရဘူးပေါလုကတတ်ပဲတမန်တော်9မှာပေါလုပြောင်းလဲပြီဗျာပေါလုပြောင်းလဲပြီဆိုတော့ဘာပဲဖြစ်မြေကြီးစွန်းတိုင်အောင်သာသနာပြုရတော့မယ်တကားကြီးကမပွင့်သေးဘူးအဲ့တကားကိုဖွင့်ဖို့အတွက်ဘုရားကဘာစီစဉ်လဲဆိုရင်ကောနေလီမိသားစုကိုဘုရားသခင်ကပြင်ဆင်တာဖြစ်ပါတယ်ကောနေလီမိသားစုနော်ယောမစစ်တပ်မှာစစ်မှုထမ်းတဲ့လူအယောက်100လောက်ကိုအုပ်ချုပ်တဲ့တပ်မှူးနော်အမြဲတမ်းဆူတောင်းတယ်နော်များစွာစွန့်ကြဲတယ်မိမိအိမ်မှာရှိသမျှသောသူတွေနဲ့ဘုရားဝတ်နိုင်မွေးတော်တယ်ခရိယန်အသက်တာနဲ့ပတ်သက်တဲ့ကြံရင်လက္ခဏာတွေအားလုံးရှိတယ်ဗျာကောနေလီကဒါပေမဲ့ခက်တာကောနေလီကဘောင်းကဲမဖြစ်ဘူးကောနေလီကဖျားဝတ်နိုင်မွေ့လို့ရင်းနဲ့ငရဲသွားမဲ့သူဖြစ်နေတယ်အဲ့ဒါကိုသိတဲ့အတွက်ကြောင့်သူတို့နေထိုင်ရာမြို့နဲ့မလန်းမကမ်းမှာရှိတဲ့ရုပ်ပေမြို့မှာရှိတဲ့တမန်တော်ရှင်ပေတရုကိုလူလွတ်ပြီးခေါ်ခိုင်းပြီးတော့မှကောနီလိအိမ်မှာတရားဟောခိုင်းတာဖြစ်ပါတယ်ပေတရုဆိုတဲ့သူကလည်းရှေ့ရိုးဆွဲယူဒတယောက်သူတို့ခေတ်သူတို့ခါတော့ကဘယ်လိုယုံကြည်မှုရှိလဲဆိုရင်ယူဒဘာသာဝင်တယောက်ဟာခရိယန်ဘာသာထဲကိုချက်ချင်းဝင်လို့ရတယ်ဒါပေမဲ့တပါးမျိုးသားတယောက်ကတော့ဓာတ်ရိုက်ခရိယန်ဖြစ်ခွင့်မရှိတပါးမျိုးသားတယောက်ခရိယန်ဖြစ်ချင်ရင်ဂျားခံအနေနဲ့ယူဒဘာသာထဲကိုအယေပြားလိမင်္ဂလာခံခြင်းအပြင်အရင်ဝင်ရမယ်ဂျူဒိုင်းဇင်ဖြစ်ရမယ်ပရိုစလိုက်ဂျူးဖြစ်ရမယ်အဲ့ဒါပြီးမှပဲခရိယန်ဖြစ်လို့ရမယ်ဆိုတော့အဲ့လိုအစွဲကြီးတဲ့ပေတရုကိုချွတ်ဖို့လိုတာပေတရုကိုချွတ်ဖို့လိုတယ်ပေတရုကဘယ်လိုပြောရမလဲကဲတင်ချင်းတော့ရောက်တယ်ဗျာနော်တမန်တရားသိတဲ့လောက်မသိသေးဘူးအဲ့ကြောင့်ဘုရားသခင်ကဘာလုပ်ပြချင်လဲဆိုရင်ကောနေလီအားဖြင့်ပေတရုကိုနော်ဘုရားသခင်ကသူ့ရဲ့အကြံစီတော်ကိုဖွင့်ပြတယ်လို့ပေတရုအားဖြင့်လည်းကောနေလီကိုကဲတင်ချင်းနဲ့ပတ်သက်တဲ့နီလန်းကိုဘုရားသခင်ကပြသတာဖြစ်တယ်အားကြောင့်ကောနေလီလွှတ်လိုက်တဲ့လူတွေမရောက်ခင်မှာပေတရုကိုဘုရားသခင်ကယူပါယုံပေးပါတယ်နော်ပေတရုဟာလာသူတဲခိုတဲ့အိမ်ကတရေလုတ်သားရှိမုံကကျွန်တော်ထင်တယ်အစားတောက်တွေပြင်ဆင်နေတဲ့အချိန်မှာပေတရုကဘဝင်ဖြစ်နေတယ်အဲ့ချိန်မှာကောင်းကင်ကခြုံထည်ကြီးကျလာတယ်စပွဲခင်းလို့ပေါ့ဗျာ၄တောက်ဆက်ဆက်ခြုံထည်ကြီးထဲမှာဝိပုယကျမ်းအရာယူဒလူမျိုးတွေစားလို့ရတဲ့စင်ကြဲတဲ့တိရစ္ဆာန်တွေပါတယ်ဝိပုယကျမ်းအရာယူဒလူမျိုးတွေစားလို့မရတဲ့မစင်ကြဲတဲ့တိရစ္ဆာန်တွေပါတယ်အဲ့အချိန်တိုင်းမှာဘုရားသခင်ကပြောလဲသခင်ဘုရားကပေတရုထ၍တတ်စားပါပေတရုနော်ဘဝင်ဖြစ်နေတဲ့အချိန်ယူပါယုံရနေတဲ့အချိန်မှာတော့ပေတရုကဝိပုယကျမ်းကိုဘလောက်တောင်ဆွဲလန်းလဲဆိုရင်ဒီဘလို့ခေါ်မလဲခြုံထည်ထဲမှာပါတဲ့အကောင်တိုင်းဟာယူဒလူမျိုးတွေစားလို့မရဘူးဆိုတာသူကောင်းကောင်းသိတယ်အားကြောင့်သူပြောလဲမဖြစ်နိုင်ပါသခင် surely not lord မဖြစ်နိုင်ပါသခင်နော်တမန်တော်ဝတ္ထုခန်းကြီး10အပိုက်ငယ်14မှာကျွန်တော်ဖတ်ပြချင်ပါတယ်တမန်တော်10:14အမှဘာလို့တွေ့ရလဲပေတရုကလည်းမဖြစ်နိုင်ပါသခင်ညဉ့်ညူးသောအရာနှင့်မစင်ကြယ်သောအရာကိုအကျွန်ုပ်သည်တခါတရံမျှမစားဘူးပါဟုပြောဆို၏ဗဇက်ကသခင်လို့လည်းထွက်တယ်သခင်ရဲ့အရှိမ
မဖြစ်နိုင်ပါလဲပါတယ်မာရိနဲ့ကြွားတယ်နော်မာရိကတော့ကျမသည်ထာဝရဘုရား၏ကျွန်မဖြစ်ပါ၏ကိုတော်ဤစကားအတိုင်းကျမ၌ဖြစ်ပါစေရန်ကောင်းတယ်အခုပေတရုကြတော့ဗာပြောလဲမဖြစ်နိုင်ပါသခင်ဆိုတဲ့စကားလုံးပါတာတော့ချီးကျူးစရာကောင်းတယ်ဒါပေမဲ့သခင်နဲ့လုံးဝမအဆက်နဲ့မလိုက်ဖက်တဲ့မဖြစ်နိုင်ပါဆိုတဲ့စကားလုံးနဲ့ပါနေတာဖြစ်ပါတယ်ဒီနေ့ချစ်တော်ညီကောင်မောင်နှမတွေကပေတရုလိုများဖြစ်နေတာဘုရားသခင်ကိုသခင်လို့ကျွန်တော်တို့လာနေတူကခေါ်နေပြီးတော့မနေ့အရာထားလဲသခင်နေ့လေလဲသခင်ညလဲသခင် ever သခင်ကဆေဘိုတဘိုပြပါလို့ပြောတဲ့အခါမှာမဖြစ်နိုင်ပါသခင်ကဲဘေးငါလူကိုအေဗင်ဂလိဟောပါမဖြစ်နိုင်ပါသခင်ကဟာလာမင်းပညာသင်တာတွေကိုရပ်ပြီးတော့မှဟာလာအမှုတော်မြတ်ထဲမှာပါဝင်ဘုရားသခင်ကိုသိကျွမ်းခြင်းပညာနဲ့အစေခံမဖြစ်နိုင်ပါသခင်ဘုရားရှင်ကပြောမယ်မင်းအခုထားနေတဲ့မယုံကြည်သူရီးစားနဲ့ဖြတ်တဘိုးမညီဘူးမဖြစ်နိုင်ပါသခင်ဒါမျိုးများဖြစ်နေလားနော်ယုံကြည်သူဖြစ်ပြီးတော့မှအသင်းတော်ထဲမှာကိုမခေါ်နိုင်မပြောနိုင်တဲ့သူအမျိုးထဲမှာမခေါ်နိုင်မပြောနိုင်တဲ့သူနော်မိဘကသားသမီးကိုအမွေဖြတ်ထားပြီးသားသမီးနဲ့မခေါ်နိုင်မပြောနိုင်မောင်နှမအချင်းချင်းဟလာမခေါ်နိုင်မပြောနိုင်အဲ့လိုလူတွေဘယ်နှယောက်ရှိလဲအဲ့ချိန်မှာဘုရားသခင်ကပြောမယ်သူမှားမင်းအရင်သွားပြီးသူ့ကိုစစကားပြောသွားပြီးရန်ငိမ့်အဲ့ချိန်ကျရင်ကျွန်တော်တို့ပါဇက်ကပေတရုလိုမျိုးမဖြစ်နိုင်ပါသခင်လို့ပြောမလားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်မဖြစ်နိုင်ပါဆိုတာပါသွားပြီဆိုရင်အဲ့အနောက်မှာပါလာတဲ့သခင်ဆိုတဲ့စကားဟာဘာတန်ဖိုးမှမရှိတော့ဘူးမိတ်ဆွေရဲ့မဖြစ်နိုင်ဘူးဆိုတဲ့အရာဒီသခင်ရဲ့ဖြစ်တည်မှုသခင်ရဲ့အရာသခင်ရဲ့ကြီးမြတ်မှုကိုသေးသိမ်စေတယ်ရှုတ်ချစေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်တမန်တော်ကြီးပေတရုကတော့နော်ခြုံတယ်ဒီဟူသောအသင်းတော်ထဲမှာစင်ကြယ်တဲ့တိရစ္ဆာန်ဒီဟူသောယူဒလူမျိုးနဲ့မစင်ကြယ်တဲ့တိရစ္ဆာန်ဒီဟူသောတပါးအမျိုးသားတွေကိုအတူတကွပူးတွဲပါဝင်ခွင့်ပေးလိုက်ပြီးမင်းမကြခင်သွားပြီးတော့မစင်ကြဲတဲ့တိရစ္ဆာန်နဲ့တူတဲ့ကောနီလိအိမ်မှာသွားပြီးဧဝံဂေလိဟောပါလို့ဘုရားကညွှန်ကြားမလို့ပဲဒါပေမဲ့သူဘာဖြစ်လဲမဖြစ်နိုင်ပါသခင်သူညှင်းဆိုခဲ့တယ်နောက်ပိုင်းမှာတော့သူသွားခဲ့ပါတယ်ကျွန်တော်ပြောချင်တာပထမပိုင်းမှာပေတရုရဲ့မာကြောတဲ့နှလုံးသားကိုဘုရားသခင်ကခြုံထဲကိုကောင်းကင်ကချလိုက်ပြန်ဆွဲတင်လိုက်ချလိုက်ဆွဲတင်လိုက်၃ချိန်၃ခါတိုင်ဘာလို့ကလဲဆိုရင်ပေတရုရဲ့မာကြောတဲ့နှလုံးသားကိုဘုရားရှင်ကတုံသင်တမှုပြုခဲ့ရတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကတရက်မှာဘယ်နှချိန်ဘယ်နှခါများမဖြစ်နိုင်ပါသခင်လို့သခင်ကိုကျွန်တော်တို့တုတ်ပြန်ပြောဆိုနေတယ်ဒီနေ့စဉ်းစားဖို့ဖြစ်ပါတယ်သခင်နေရာမှာနေကြည့်ပါသူ့ကိုသခင်လို့ခေါ်ပြီးတော့သူခိုင်းတာကျွန်တော်တခုမှမလုပ်ဘူးဆိုရင်သူဘယ်လိုခံစားမလဲနော်ကျွန်တော်ကြားဘူးတယ်ဗျနော်တချို့လူတွေကကိုအရန်ချစ်ကိုအရန်ခင်တဲ့ကိုယ့်ရဲ့ဆရာသမားတွေနော်ကိုယ့်ရဲ့အဖေရွယ်ရှိတဲ့သူတွေကိုဘယ်လိုခေါ်လဲဆိုရင်အပါလို့ခေါ်တတ်တယ်ကိုယ့်အမေရွယ်တွေကိုအမိုးလို့ခေါ်တတ်တယ်ကျွန်တော်တို့ယဉ်နီးရတဲ့ဟလာဆရာတပားပြောဘူးတယ်ဗျနော်သူ့ကိုနောက်ပိုင်းမှာမထီမဲ့မြင်ပြုတ်တဲ့သူကသူ့ကိုအပါလို့ခေါ်တဲ့သူဖြစ်တာအောင်အဲ့ချိန်မှာသူဘာပြောလဲဆိုရင်မင်းငါ့ကိုအဖေလို့ပြုတ်မှုမဆက်ဆံနိုင်ဘဲနဲ့ငါ့ကိုအပါလို့မခေါ်နဲ့တော့တချို့ကရှိတတ်တယ်နော်ခေါ်တာကအပါလောက်ရက်ကတော့ပါလှီးတဲ့လောက်ရက်ဖြစ်တယ်အဲ့မျိုးမဖြစ်သင့်အပါလို့ခေါ်ရင်အပါနဲ့တူတဲ့အနေအထားမျိုးမှာသူ့ကိုပြုမှုဆက်ဆံဖို့လိုတယ်အလားတူပါပဲဖခင်သခင်ကိုသခင်လို့ခေါ်ရင်ဖခင်သခင်ကိုကျွန်တော်သခင်နေရာမှာထားဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲပေါလုကြည့်အောင်ဓမ္မနုဒ္ဓခန်းကြီး9မှာနော်ဓမ္မတက်မြို့မှာရှိတဲ့ခရိယန်တွေကိုဖမ်းဆီးချုပ်နှောင်ဖို့သွားနေရင်းနဲ့ကောင်းကင်ကအလင်းတန်းရဲ့ဟလာရိုက်ခတ်မှုနဲ့အတူဒီနေ့ကပြောမယ်မျက်စိကွယ်ပြီးအသက်တာပြောင်းလဲသွားတဲ့နောက်ပိုင်းမှာပေါလုဖြစ်လာမဲ့ရှောလုနော်သူ့ရဲ့ပြောင်းလဲမှုဖြစ်စဉ်ကိုတမန်တော်20နှစ်အပိုင်ငယ်30မှာသူသက်သေခံထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ဖတ်ပြခြင်းတယ်တမန်တော်20နှစ်30မှာသူဘာပြောလဲနော်6လောက်ကနေကျွန်တော်စဖတ်ပြမယ်အကျွန်ုပ်နဲ့ပါသောသူတို့သည်တဲ့ထိုအလင်းကိုမြင်၍ကြောက်ရွံ့ခြင်းသို့ရောက်တော်လဲအကျွန်ုပ်အားပြောသောသူ၏စကားတန်ကိုမကြားမသိရကြထိုအခါအကျွန်ုပ်ကလည်းသခင်အကျွန်ုပ်သည်အဘယ်သို့ပြုရပါနည်းဟုရှောက်လေသခင်ဖျားကထလော့ဓမ္မတမြို့သို့သွားလော့သင်ဆောင်ရွက်เสียဖို့ခွဲခန့်စီမံသမျှတို့ကိုထိုမြို့၌ပြောလိမ့်မည်ဟုမိန့်တော်မူ၏သခင်အကျွန်ုပ်သည်အဘယ်သို့ပြုရပါမည်နည်းဟုမေးလျှောက်လေ
မျက်စိနှလုံးကန်းနေပြီနော်တာမန်လူဆိုဘာလုပ်မလဲအိမ်ပြန်မှာပေါ့တမန်ကျမ်းစာထဲမှာပေါလုရဲ့ထူးခြားချက်ကတရက်တည်းတစ်ချိန်တည်းမှာယေရှုခရစ်တော်ဘုရားကိုကယ်တင်ပိုင်ရှင်အဖြစ်နဲ့တော်၎င်းအရှင်သခင်အဖြစ်နဲ့တော်၎င်းတပြိုင်တည်းမှာတိကျွမ်းတဲ့လူပြပါဆိုရင်ရှင်ပေါလုဖြစ်တယ်ကျွန်တော်ကြတော့ခရစ်တော်ကယ်တင်ပိုင်ရှင်အနေနဲ့လက်ခံတဲ့အချိန်နဲ့ခရစ်တော်ကျွန်တော်တို့အသက်တာမှာအရှင်သခင်ဖြစ်တဲ့အချိန်ကဝေးကောင်းဝေးလိမ့်မယ်ပေါလုကတော့တရက်တည်းတစ်ချိန်တည်းမှာခရစ်တော်ဟာသူ့ရဲ့ကယ်တင်ပိုင်ရှင်လည်းဖြစ်ခဲ့တယ်လို့သူ့ရဲ့အရှင်သခင်လည်းဖြစ်ခဲ့တယ်ဒါကြောင့် तू ကပထမပိုင်းမှာပြောတယ်လေနော် तू ဘာပြောလဲအပိုင်းငယ်9မှာရှောလူအဘဲကြောင့်ငါ့ကိုညှင်းဆဲသည်ဟုအကျွန်ုပ်အားပြောသောစကားတန်ကိုကြားလျင်သခင်ကိုတော်သည်အဘဲသူနည်းဟုအကျွန်ုပ်ပြန်၍မေးလျှောက်တော်ငါကတင်ညှင်းဆဲသောနာဇရက်မြို့သားယေရှုဖြစ်သည်ဟုမိန့်တော်မူ၏အဲ့ချိန်မှာငါဟာမင်းညှင်းဆဲတဲ့နာဇရက်မြို့သားယေရှုလို့အရှင်ယေရှုကပေါလုကိုအဖြေပေးတာနဲ့ပေါလုဘာပြောလဲသခင်အကျွန်ုပ်သည်အဘယ်သို့ပြုရပါမည်နည်း What shall I do Lord တချို့အင်္ဂလိပ် version တွေမှာတော့ Lord what do you want me to do သခင်မြန်မာကျမ်းစာမှာတော့သခင်အကျွန်ုပ်သည်အဘယ်သို့ပြုရပါမည်နည်းဓာတ်ရိုက်ဘာသာပြန်မယ်ဆိုသခင်ကျွန်တော်ကိုဘာလုပ်စေချင်တယ်လဲပေါလုကသခင်ထိုင်ဆိုရင်ထိုင်ဖို့အစဉ်သင့်သခင်ထဆိုရင်ထဖို့အစဉ်သင့်အဲ့မှာသခင်ကလည်းပြောလဲမင်းသွားမျက်စိကန်းပြီးမယ်ဓမ္မတက်မြို့ကိုရောက်အောင်သွားဟိုမြို့ရောက်ရင်မင်းအတွက်ငါစီမံခန့်ခွဲထားတဲ့အရာတွေကိုမင်းကိုပြောပေးမယ်။ तू သွားခဲ့တယ်။နောက်ဆုံး तू ဟာတပါးမျိုးသားတွေအတွက်ရွေးချယ်တဲ့တမန်တော်ဖြစ်ကြောင်းအာနနိကတပည့်တော်အာနနိကနေတဆင့်ဘုရားရှင်ကပေါလုဖြစ်လာမဲ့ရှောလုကိုအသိပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်ပေတရုမဖြစ်နိုင်ပါသခင်ပေါလုသခင်အကျွန်ုပ်ဒီအဘယ်သို့ပြုရမလဲကျွန်တော်တို့ရဲ့ response ဟာမဖြစ်နိုင်ပါသခင်လားသခင်ကျွန်တော်ကိုဘာဖြစ်စေချင်တယ်လဲလားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ဆရာတဦးဖြစ်တဲ့ W Graham Socrates ဆိုတဲ့ပုဂ္ဂိုလ်ပြောတဲ့စကားလေးကိုကျွန်တော်ဖော်ပြပေးချင်ပါတယ် Graham ကဘာပြောလဲ You can say Lord and you can say not so but you cannot say not so Lord ကျွန်တော်ပြန်ပြောမယ် You can say Lord and you can say not so but you cannot say not so Lord မြန်မာမှုပြုမယ်ဆိုရင်မင်းဟာတဲ့သခင်ဖျားကိုဟာလားသခင်လို့လည်းပြောလို့ရတယ်ပြီးရင်သခင်လို့လည်းပြောလို့ရတယ်လို့မဖြစ်နိုင်ဘူးလို့လည်းပြောလို့ရတယ်ကျွန်တော်ပြန်ပြောမယ်သင်ဟာသခင်လို့လည်းပြောလို့ရတယ်သင်ဟာမဖြစ်နိုင်ဘူးလို့လည်းပြောလို့ရတယ်ဒါပေမဲ့သင်ဟာမဖြစ်နိုင်ဘူးသခင်လို့တော့ပြောလို့မရဘူးလို့ပြောပါတယ်ဆိုလိုချင်တာပါလေခရိယန်တယောက်ရဲ့ပါဇက်ကနေသခင်ဆိုတဲ့စကားကိုတီးတန့်ထွက်ချင်ထွက်လို့ရတယ်ခရိယန်တယောက်ရဲ့ပါဇက်ကနေမဖြစ်နိုင်ပါဆိုတဲ့စကားကိုတီးတန့်ထွက်ရင်ထွက်လို့ရတယ်ခရိယန်တယောက်ရဲ့ပါဇက်ကနေမဖြစ်နိုင်ပါသခင်မဖြစ်နိုင်ပါဆိုတဲ့စကားလုံးနှစ်ရပ်ကိုတော့ပူးတွဲပြီးထွက်ပိုင်ခွင့်မရှိပါဒါကြောင့်ကျွန်တော်တို့ဒီနေ့သခင်လို့ပြောတဲ့ပုံကိုယ်တော်မြတ်ကိုကျွန်တော်တို့ကဘလို့ဖြစ်စေချင်တယ်လဲဆိုတဲ့စကားမျိုးနဲ့တုတ်ပြန်နေလားမဖြစ်နိုင်ပါဆိုတဲ့စကားမျိုးနဲ့တုတ်ပြန်နေလားဒါမှမဟုတ်ရင်လည်းမာရိကဲ့သို့ဖြစ်ပါစေဆိုတဲ့စကားမျိုးနဲ့တုတ်ပြန်နေလားဒီနေ့မိကိုမိမိပြန်လဲဆန်းစစ်ဖို့ဖြစ်ပါတယ်ချစ်တော်မိတ်ဆွေကျွန်တော်ဒီနေ့ဝင်ငါတဲ့သင်ခန်းစာတွေကိုဒီကုန်းချုပ်မယ်ဆိုရင်ခရစ်စမတ်အခါသမယမှာကောင်းကင်ဘောကပုဂ္ဂိုလ်၃ပါးပါဝင်ပတ်သက်ခဲ့တယ်ခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်ထိုနည်းတူပဲမြေကြီးပေါ်ကလူသားတွေလည်းပါဝင်ပတ်သက်ခဲ့တယ်ဒီပါဝင်ပတ်သက်ခဲ့တဲ့လူတွေထဲကပထမဆုံးလူသားမာရိအကြောင်းကျွန်တော်တို့ဆွေးနွေးခဲ့တယ်မာရိသည်ထိမ်းများဆောင်နေပြီးတော့သရိုးပြုကညာဖြစ်တယ်တနည်းအားဖြင့်သူမသည်တန်ရှင်ခြင်းအသက်တာနဲ့အသက်ရှင်တယ်ကျွန်တော်တို့လည်းထိမ်းများဆောင်နေပြီးတဲ့သရိုးသမီးများဖြစ်တယ်တန်ရှင်ခြင်းအသက်တာနဲ့အသက်ရှင်ကြပါစို့မာရိသည်ယေရှုတော်ခံရသောမိန်းမဖြစ်တယ်ယေရှုတော်နဲ့အထိုက်အလျောက်လည်းသူအသက်ရှင်တယ်ဒီကျွန်တော်တို့ဒီလည်းယေရှုတော်ခံရတဲ့ယုံကြည်သူတွေဖြစ်တယ်ဒါကြောင့်ကျွန်တော်လည်းယေရှုတော်နဲ့အထိုက်အလျောက်ယေရှုတော်အားဖြင့်အသက်ရှင်ကြပါစို့မာရိထာဝရဘုရားရဲ့ကြုံမဖြစ်တဲ့အတွက်ကြောင့်စကားတော်အတိုင်းကျမ၌ဖြစ်ပါစေလို့ဝန်ခံတယ်ကျွန်တော်တို့လည်းဖြောင့်မတ်ခြင်းတရားရဲ့ကြုံများယေရှုခရစ်ရဲ့ကြုံများထာဝရဘုရားရဲ့ကြုံများဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ဘာဝဲမိန့်မာလားဘာဝဲမိန့်မွက်လားဘာဝဲမိန့်တော်မူလားကျွန်တော်တို့အသက်တာကနေဖြစ်ပါစေဆိုပြီးတော့မှ
ကျွန်တော်တို့နာခံခြင်းကျိုးနွံခြင်းအနံ့ခြင်းနဲ့ကျွန်တော်တို့ပြန်လဲတုတ်ပြန်ကြပါစို့ဒါကြောင့်အပြုကညာမာရိကဲ့သို့တန်ရှင်းခြင်းဂျေဇုတော်နဲ့အထိုက်လောက်သက်ရှင်ခြင်းနာခံခြင်းအဖြစ်လာမယ့်အနာဂတ်ကာလသာသနာတော်ထဲမှာသွာလာခြင်းနဲ့ခြင်းအဖြစ်ဘုရားသခင်ဘုန်းကိုဆက်လက်တည်ဆောင်တင်ရှားနိုင်တဲ့သူတွေဖြစ်စေဖို့နှုတ်ကပတ်တော်အဖြစ်ကျွန်တော်တိုက်တွန်းအားပေးခြင်းပါတယ်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်ကြားနာတဲ့အသက်တာအသီးပေါ်မှာဘုရားသခင်အသက်တပံပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ကြပါစို့ဂျေဇုရှင်ဖကိုရော့ကိုဂျေဇုတင်တယ်ဂျေဇုတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ကိုရော့ကိုချစ်တော်သူများနဲ့ဒီမေတော်မာရိရဲ့အကြောင်းကိုတို့အခြေခံပြီးတော့မှမာရိကဲ့သို့ဆိုတဲ့နှုတ်ကပတ်တော်ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုလေ့လာခဲ့ကြပါတယ်ဒါတို့ကိုမာရိကဲ့သို့တန်ရှင်းသူများဖြစ်စေပါမာရိကဲ့သို့ဂျေဇုတော်နဲ့အထိုက်လောက်အသက်ရှင်တဲ့သူတွေဖြစ်စေပါမာရိကဲ့သို့နာခံခြင်းနဲ့အသက်ရှင်တဲ့သူတွေဖြစ်စေပါထို့သောဖြစ်ပေါ်ရန်ဝိညာဉ်တော်ဘုရားသည်မဆပြီးဖြစ်သောကြောင့်လည်းခြေဆုတင်ပါတယ်လက်တော်မှာအချိန်တိုင်းကိုစက္ကပ်တဲ့အခါမှာယေရှုဘုရား၏မြတ်သောနာမနဲ့ချီးမွမ်းလက်အချိန်တိုင်းကိုပြန်လဲစက္ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ